ော်ဒီနေ့ပြည်သက်ကိုမေးခွန်းပေးစရာရှိပါတယ်စတူဒီယိုရဲ့ပြည်သက်ကိုလာမယ့်2015ထရီရွေးကောက်ပွဲဟာလွတ်လပ်ပြီးမျှတတဲ့ရွေးကောက်ပွဲဖြစ်မယ်လို့ထင်တဲ့သူလက်ထောင်ပြပါဗျာဒီလိုတော့ဥက္ကဋ္ဌကြီးသူရဥွှေမန်းမေးခွန်းမေးတဲ့ပုံစံမျိုးပဲထပ်မေးပါမယ်လာမယ့်2015ထရီရွေးကောက်ပွဲဟာလွတ်လပ်ပြီးမျှတတဲ့ရွေးကောက်ပွဲဖြစ်မယ်လို့မထင်တဲ့လူလက်ထောင်ပြပါကျိုးတင်ပါတယ်ဒီလိုမျိုးမေးမြန်းမှုကိုဒီဘိတ်အဆုံးသတ်တဲ့အခါမှာဒီကြိမ်ပြန်မေးပါမယ်စိတ်ပြောင်းစိတ်လွဲများရှိမလားဆိုတဲ့ကိစ္စသိချင်လို့ပါဒီကနေ့ကတော့လာမယ့်2015ထရီရွေးကောက်ပွဲကလွတ်လပ်ပြီးမျှတတဲ့ရွေးကောက်ပွဲဖြစ်မဖြစ်ကျွန်တော်ဆွေးနွေးကြမှာပါဖြစ်ဖို့ဘယ်လောက်အရေးကြီးရဲ့ဆိုတဲ့အကြောင်းလည်းဆွေးနွေးကြမှာပါကျွန်တော်ကမျိုးသားထပ်ပါဒီဘက်ကနေအားလုံးကိုကြိုဆိုပါရစေ။ဒီနေ့ကျွန်တော်တို့ဆွေးနွေးကြမယ့်အကြောင်းအရာကတော့လာမယ့်2015ထရီရွေးကောက်ပွဲဟာလွတ်လပ်ပြီးမျှတတဲ့ရွေးကောက်ပွဲဖြစ်ဖို့အခြေအနေရှိလားမဖြစ်နိုင်ဘူးလားဖြစ်ဖို့ဘယ်လောက်အရေးကြီးလဲဒီကြောင်းလေးကျွန်တော်ဆွေးနွေးမှာဖြစ်ပါရစေ။ပထမဆုံးကျွန်တော်ပေးသက်ကိုဦးဆောင်ဆွေးနွေးသူလေးဦးနဲ့မိတ်ဆက်ပေးလို့ပါရစေ။ကျွန်တော်ရဲ့ညာဘက်ကပုဂ္ဂိုလ်ကတော့ရန်ကုန်တိုင်းဒေသကြီးရွေးကောက်ပွဲကော်မရှင်အဖွဲ့ဝင်ဦးရဲမြင့်ဖြစ်ပါရစေ။ဒီဘက်ကဆီယမားကတော့ဒီမိုကရက်တစ်ပါတီမြန်မာရဲ့အတွင်းမှုချုပ်ဒေါ်တန်တန်းနှုဖြစ်ပါရစေ။ဒီဘက်ကဆရာကတော့အမျိုးသားတိုးတက်ရေးပါတီရဲ့မူဝါဒရေးအကြံပေးဦးပိုက်တင်ဖြစ်ပါတယ်။ဒီဘက်ကဆီယမားကတော့ရခိုင်မျိုးသားပါတီရဲ့မျိုးသားလွှတ်တော်ကိုယ်စားလှယ်လောင်းဒေါ်ထုမေဖြစ်ပါတယ်။အားလုံးပဲမင်္ဂလာပါဗျ။အခုမဲဆင်းနေပတ်သက်ပြီးတော့လေးလာကြည့်လို့ဆိုအချင်းချင်းမှားနေတယ်။မှားဆဲပဲပေါ့။မှားလိုက်ဆဲလိုက်ပေါ့လေ။အဲ့တော့ဆရာဒါဘာကြောင့်ဖြစ်နေတာလဲ။ကျွန်တော်တို့ကစမ်းသပ်ပြီးမှဒီဟာလောက်တာပါ။အဲ့တော့ဒီဟာကိုမလောက်ခင်ကျွန်တော်တို့က2014မှာကျွန်တော်တို့နိုင်ငံမှာ၃နေရာကျွန်တော်တို့စမ်းသပ်ပြီးလောက်တာ။စမ်းသပ်တဲ့အောင်မြင်မဲ့ထင်လို့လောက်လိုက်တယ်။အခုကမအောင်မြင်ဘူးဖြစ်နေတယ်။ဘာကမအောင်မြင်လို့ဒါပြောလို့မရဘူး။ဘာလို့ပြောလို့မရဘူးဆိုတဲ့အခါကျတော့ပါတဲ့လူပုံစံသုံးနဲ့ပြင်ပါဆိုပြီးတော့ပထမချိန်ပြင်တယ်နောက်ချိန်ကျတော့လည်းပါမလာဘူး။ဒါဘာကြောင့်ဖြစ်နေရလဲ။အဲ့ဒါကတော့တချို့ miss ဖြစ်တာကြီးလည်းရှိမှာပေါ့နော်။ဒါပေမဲ့ကျွန်တော်တို့ပြောချင်တာဟလာဒီအရေးစမ်းသပ်ပြီးတော့မှကျွန်တော်တို့လုပ်တဲ့အခါမှာကျွန်တော်အခြေခံမဲစင်ကျွန်တော်တို့ကြီးညာတယ်။ဒါဒီဘက်အပိုင်းမှာအဲ့မှာတွေကကျွန်တော်တို့ပြုစုပြီးတာတွေကျွန်တော်တို့ချပြ။ချပြရင်ကျွန်တော်ကောလုပ်မပိုင်သုံးနဲ့လှုပ်ပါကောင်းွက်ချင်းသုံးလေးဟာလာပုံစံသုံးမျိုးလောက်ပဲဖြတ်ပြီးလိုက်မယ်အရှင်းကရွေးကောက်ပွဲလဲကျင်းပခဲ့တာပဲ1990 2010မှာအဲ့ဒီကဒီလိုမျိုးအမှားတွေမရှိပဲဒီချင်းကြမှာဘာကြောင့်မှားနေရလဲအဲ့ဒါကဒီလိုရှိတယ်ဗျ10ရွေးကောက်ပွဲတော့ကျွန်တော်တို့တောင်းဝန်ယူခဲ့တာပဲနော်သို့တော့အဲ့ဒါကမဲစင်းလှုပ်တဲ့ပုံစံတစ်မျိုးအခုဟာကျွန်တော်တို့ကအခြေခံပြီးတော့အိမ်တော်စုဇာနဲ့ဟာလာဒီ66ပုံစံ6နဲ့ထွေးရုပ်ကပြုထားတဲ့ခါနဲ့ကျွန်တော်တို့ကအိမ်နေလိုက်ပြီးမစစ်ပါဘူးကျွန်တော်ကအဲ့ဒါနဲ့ကျွန်တော်ညှိပြီးတော့ကျွန်တော်တို့ဆန်းသက်ချက်မအောင်မြင်လို့ကျွန်တော်ပြောချင်တယ်မအောင်မြင်လို့တော့ပြောလို့မရဘူး။အခုဘဲစင်းအခြေအနေကြည့်လိုက်ရင်ခင်ဗျားတို့သိမှာပဲဒီဟာ။ဦးတင်ရေးကိုယ်တိုင်ကလာပြင်းတဲ့လူက30ရာခိုင်နှုန်းပဲရှိတယ်။ဒါကြောင့်30ရာခိုင်နှုန်းလောက်ပဲမှန်နိုင်တယ်လို့သူပြောတယ်။တနင်္ဂနွေလုံးမှာတို့ခလာလာပြီးတော့ဒီမဲစင်းပြင်းတဲ့လူကလူ30ဖြစ်တယ်။ဒီ30ရာခိုင်နှုန်းကသူပြင်ပေးတာပဲပြောတာ။အခုမဲစင်းအခြေအနေကြည့်လိုက်ရင်အားလုံးကနားလည်မှုလွယ်နေကြတယ်။30ရာခိုင်နှုန်းနားလည်မှုလွယ်တာပဲ။မဟုတ်ဘူး။ तू က30ရာခိုင်နှုန်းပဲလာတင်လို့30ရာခိုင်နှုန်းပဲပြင်ပေးတာပဲ။စကားတော့ဒီလိုပြောဖို့လိုတာနော်။အဲအဲ့ဒါမျိုးဆရာမတော်တန်းတန်းနှုန်းမေးချင်ပါတယ်။အခုပါတီနှစ်ခုကတော့အချိန်နဲ့တွန်းတွန်းထိုးထိုးနဲ့ပြိုင်နေကြတယ်ဒီမိုကရက်တစ်ပါတီမြန်မာကဝန်ရံတဲ့ပါတီသဘောမျိုးအပြည့်ခံပါတီသဘောမျိုးဖြစ်နေတာညီမျှမှုရှိတယ်လို့ခံစားရလားရှိလို့ခံစားရလားအဲကျမတို့ဒီဒီမိုကရက်တစ်ပါတီမြန်မာကတော့ဒီပါတီသေးပေါ့နော်ပါတီအငယ်ပေါ့အငယ်ဆိုတော့ဒါ2010တည်းကလည်းကျမတို့ကညီမျှမှုမရှိတဲ့ပါတီပဲကျမတို့ခံရတဲ့ပတ်သက်ပြီးတော့အိမ်ပြေးပါတီလို့ဖြစ်နေတာပေါ့အခုဒီဒီကြိမ်မှာအလိုအလားတူခံစားမှုအဲဒီဒီကြိမ်မှာလည်းရှိပါတယ်ဘာကြောင့်လဲဆိုတော့ကျမတို့ကပါတီအငင်းအနေနဲ့ဟိုတိတ်ပြီးတော့ဟိုတင်းပေါ့နော်ဟိုမီဒီယာအစအကုန်လုံးပေါ့ဒီပါတီကြီးနှစ်ခုကိုပဲတိတ်ပြီးတော့ဟိုတင်းမိမောင်းထိုးနေကြရပေါ့နော်မီဒီယာမျက်မျက်တတလုပ်ပါပေါ့အဲမျက်မျက်တတလုပ်ပါဆရာဘက်တွေမေးကြမှာ2008ရှင်ဦးတွေအထိုင်ဘောကကျင်းပါမဲ့2015အထွေရွေးကောက်ပွဲလွတ်လပ်ပြီးမျှတနိုင်ပါမလားအမှန်တကယ်လွတ်လပ်ပြီးတော့တရားမျှတပြီးတော့တကယ်ကိုပြီးပြည့်စုံတဲ့ရွေးကောက်ပွဲတစ်ခုဖြစ်ဖို့ဆိုရင်ကျွန်တော်စိတ်ထဲမှာတော့အနည်းဆုံးကျွန်တော်နှစ်80လောက်လောက်အောင်မယ်လို့ယူဆတယ်။နောက်တော့နှစ်80ဟုတ်ဒါပေမဲ့ဆရာဘာလို့နှစ်80လောက်ဆောက်အောင်ကျွန်တော်တို့မှာဒီလေကျွန်တော်တို့ရွေးကောက်ပွဲတစ်ခုတည်းကိုကြည့်လို့မရဘူးပေါ့နော်။ဟိုကျွန်တော်တို့လည်းတရားမျှတတဲ့ရွေးကောက်ပွဲကိုဖြစ်စေခြင်းလို့အနိုင်ငံရေးကိုစိတ်ဝင်လာတာပဲလေ။ဒါပေမဲ့လို့ကျွန်တော်တို့ရဲ့အခုချိန်မှာဖြစ်နိုင်မှာဘယ်လုံးမှမဖြစ်နိုင်ပါဘူး။ဟိုကဆရာမတော်တန်းတန်းတို့မိခဲ့လို့ပေါ့နော်။ဒီပါတီနှစ်ခုကနကောင်ပြင်းပြင်းပြန်ပွဲလို့သူတို့တအားပြေးနေကြတယ်။တန်းသားပြည်နယ်တွေအကုန်လုံးမှလည်းသူတို့ဝင်ပြိုင်မယ်။လုံးဝအ short မှာပေး။
ประธานาธิบดีเนี่ยบลูคันซาล่ะมะเหมี่ยวดาวลูคันซาล่ะบลูคันซาดิโมคราซีสนิทมาเลือกซะเปลี่ยนแปลงขึ้นชื่อเลยโหជីเหงเงินดีอ่ะอธิกะไม่หอบเปลี่ยนแปลงหมดอ่ะอธิกะจ๋าဆိုတော့ဟိုကជីလို့ပဲငယ်တဲ့လူကမမြတ်တော့ဘူးလို့ယူဆတာပဲမဟုတ်ပါဘူးမြတ်တမမြတ်တာကဥပဒေပေါ်မှာရေးဆွဲထားတဲ့မှာမူတည်တယ်တခုတော့ရှိတယ်တိုင်းသားဒေသတွေမှာတိုင်းသားတွေအကောက်လာဖို့တော့ကျမတို့က awareness လောက်ရမယ်တိုင်းသားတွေပိုအကောက်လာလို့ရှင်တော့တိုင်းသားဒေသတွေမှာနှစ်ပါတီအပြင်နောက်ထပ်တိုင်းသားတွေပဲပေါ်ပေါက်လာမယ်လို့ယုံကြည်ပါတယ်ရှင်ကျေးဇူးတင်ပါတယ်အဲ့တော့ပြည်သက်ကလည်းကျွန်တော်အလှည့်ပေးပါမယ်လောလောဆယ်တော့ Facebook ကမေးခွန်းတစ်ခုကိုကျွန်တော်အရင်ဖတ်ပြခြင်းပါတယ်ကိုကိုနိုင်ဆွဲလူကဆွေးနွေးတာပါတရားမျှတဖို့ရေကောက်ပွဲကော်မရှင်ကတိတ်ကိုအရေးပါတဲ့အခန်းကဏ္ဍတစ်ခုဖြစ်ပါတယ်တဲ့ဒါပေမဲ့ဒီရေကောက်ပွဲကော်မရှင်မတမာမှုတွေမလုံနိုင်အောင်ဘယ်လောက်အတိုင်းထားပြီးစောင့်ကြည့်နိုင်မလဲပေါ့ကျွန်တော်တို့ကစောင့်ကြည့်နိုင်တယ်အခုကအများကြီးပွင့်လင်းလာပြီเนาะကျွန်တော်တို့ကအခုကျွန်တော်တို့လုံနေတဲ့အခြေအနေကမြန်မာပြည်မှာလုံတဲ့ရေကောက်ပွဲထဲမှာဒီအခုလုံတဲ့ရေကောက်ပွဲအခြေအနေကအဆင်မြင်ဆုံးမဲဆင်းတွေပြုစုတယ်အချိန်ချင်းအခါကျွန်တော်တို့လုပ်ပြီးတယ်နောက်ပြီးတော့အခုခလာဟိုဒီဒီဒီဥပဒေတွေကိုလည်းတချို့ shop ပေးတင်တာကျွန်တော်တို့ shop ပေးတယ်အကုန်လုံးပါဝင်အောင်လုပ်တယ်ဒါပေမဲ့ဆရာပေးနာမှာထိုင်နေတဲ့ဆရာဥပိုက်တန်ပြောတယ်ဒီရေကောက်ပွဲကတော့ဘယ်လိုမှလာဒါသူမြင်မှာကျွန်တော်တို့ဘာမှပြောကြမလို့ဒီပုံမှာဒါပေမဲ့ကျွန်တော်တို့ကဒီဟာကိုလုပ်နေတာအခုနိုင်ငံတော်ကလည်းပြောနေတယ်လွတ်လပ်ပြီးတရားမျှတအောင်လုပ်ပေးမယ်နိုင်ငံတော်ဆရာဆရာဘယ်လိုပြောလဲနိုင်ငံတော်ဆိုတာဒီဟုတ်လားသမရဥပဒေဆရာပြောနေတယ်သမရဥပဒေဆရာပြောတယ်ကော်မရှင်ဥက္ကဋ္ဌဦးတင်ရတယ်ကာဝေးဦးစီးပြောတယ်ဒါပေမဲ့အပြောပဲရှိရဆရာကျွန်တော်အလုပ်ကိုဘယ်လောက်အာမခံချက်ရှိရှိနဲ့ယုံကြည်ရမှာဒါအခုမပြီးသေးဘူးဗျာ။တော့မပြီးသေးဘူးဆိုတော့အခုကျွန်တော်တို့အခုဒီနေ့28ဆိုတော့နှစ်ဖြန်ဒါပတ်ကားလုပ်တယ်မဲစင်ပြီးခင်ပမာမမြင်သေးဘူး။ဒီဆိုလဲတော့ဒါမျိုးတော့မဟုတ်ဘူးကျွန်တော်တို့ကဒါဖြစ်လာမှာပေါ့။အခုမဲစင်အချိန်ကြီးခင်ဗျာသိလာမယ်။နောက်ဆိုလဲတော့အခုကျွန်တော်မှားနေတော့မယ်ဆရာ။အခုလည်းဒီပြည်သူတွေကမကျင်တဲ့သူတို့နာမည်မပေါ်ဘူးပြည်သူတွေကပါတဲ့လူပါနေသေးတယ်။ကျွန်တော်တို့လုပ်တဲ့အချိန်တွေခင်ဗျားတို့တို့မသိ။တို့မှမသိ။ဆရာပြောပြကျွန်တော်တို့အေးကျွန်တော်တို့လည်း awareness ဆိုတော့ကျွန်တော်တို့ပေးတယ်အခုချိန်ညာတယ်ဟလာဒီကော်မရှင်အပွင့်လင်းဆုံးပဲကျွန်တော်အဝဲနဲ့ပေးတာပဲဆရာမတို့ဗိုလ်ချုပ်တင်ဆိုးတို့ကော်မရှင်နဲ့2010မှာဝင်ပြိုင်ခဲ့တယ်ဒီကော်မရှင်အပွင့်လင်းဆုံးမယ်လေဟုတ်လားအာမနာပါနဲ့အခုကတော့ဟိုတင်ပါကောင်းလေအပွင့်လင်းဆုံးလားပါလားတော့မသိဘူးဗျာနော်ဒါတော်တော်လေးတော့ပြောတော့ပြောလာတာပေါ့ပုံဝင်လင်းနေတော့ပြောလာတာပေါ့ဒါပေမဲ့အများကြီးပဲလိုပါသေးတယ်ဥပမာပြောရမယ်ဆိုလို့ရှိရင်ကျွန်တော်တို့ဥက္ကဋ္ဌကိုယ်တိုင်ကမဲဆင်းနေမှာမပါဘူးအဲ့တော့သူကသွားလျှောက်တယ်သွားလျှောက်တဲ့အခါမှာနောက်တစ်ချိန်အခုနောက်ဆုံးပါနော်မဖြစ်ပါဘူးသူ့နာမည်မပါတာဘူးဖြစ်ပါဘူးဘာလို့ဆိုတော့ကျမတို့ကအစားတွေကဟိုတင်းပေါ့ဘာခေါ်မလဲဒါတွေကအကုန်လုံးတိထားပြီးသားပဲကွန်ရှင်လည်းမယူဘူးကျမတို့တိုက်ပြီးဆိုတော့ဟိုတင်းပေါ့သူကပြန်ပြီးတော့ရှောက်တယ်ရှောက်တဲ့အခါမှာအခုနောက်ဆုံးအချိန်ကျမှပါတော့ပါလာတယ်ဒါပေမဲ့အထက်ကအချက်လက်တွေမှားနေတယ်ရောဆရာတို့အချက်လက်မှားတယ်ဆိုလဲပေးလို့တော့ရမယ်ဒါလည်းဒီလိုဖြစ်နိုင်တယ်အခုကျွန်တော်တို့ကအချိန်ကမဲဆင်းကျွန်တော်ကောက်ပြီးအခုပါကမဲဆင်းကြည့်နေတဲ့အခါမှာကျွန်တော်ဆော့ပွဲကပြောင်းသွားတယ်အခုကကျွန်တော်အက်ခရစင်းနဲ့ကြည့်နေတာအင်းအောင်စုတွေကကွဲကုန်တာပဲဒါဟိုဆော့ဝဲကိုတော့ကျွန်တော်တို့ ID နားမလဲဘူးဒါကြီးကျွန်တော်ပြန်လုပ်ဒါပေမဲ့ဆရာတို့ကဆရာတို့အပြစ်လူအပြစ်လို့မပြောဘဲနဲ့ဒီဆော့ဝဲအပြစ်လို့ပဲဆော့ဝဲကအဲ့လိုပေါ့ဟိုကျွန်တော်တို့ပထမလုပ်တာကဟာလာတမျိုးပေါ့အခုနောက်ကျင်ညာတဲ့ခါကျတော့အဲ့လူဖြစ်တာပေါ့ဒါ ID ကတော့သူတို့ဟိုဘက်ကဒါ iFace ဆာသူတို့ဒါကျွန်တော်တို့လည်းတိတ်လန့်လန့်မပြီးသူတို့ဒါလုပ်ပေးတာသို့တော့ကျွန်တော်မဲဆင်းမှအောင်လို့ကျွန်တော်လုပ်ပေးမယ်เนาะမထူမရောဒီ commission ဆောင်ချက်တွေကိုအားရလားရုံဟာဟိုပါပထမတည်းအကြောင်းမလို့တကယ် research လုပ်ခဲ့တင်တယ်ဘယ်နိုင်ကိုယ့်ရဲ့နိုင်ငံသွားရမယ်ဆိုလို့ရှင်တော့ရွေးကောက်ပွဲ commission တွေလွတ်လပ်တင်တယ်လွတ်လပ်ပြီးတော့မှခုနအကူအညီပေးမဲ့သူဒီကိုယ့်နိုင်ငံနဲ့ဘယ်လောက်ထိဟိုဒီအံဝင်ခွင့်ကျဖြစ်တဲ့ software ရဲ့တုံးမှာလဲဒီ software ကိုရောလက်ကင်ကံမဲ့သူတွေကတော့တိထားပြီးပြီလားဘယ်လောက်ထိကျွမ်းကျင်ပြီးပြီလဲဆိုတာမှူတည်တယ်ဒါကြောင့်လူအပြစ် software အပြစ်ဆိုတာအထက်ကိုယ့်ရဲ့ဟိုကြိုတင်ပြီးတော့ research လုပ်တင်တယ်ပြီးတော့မှဒါဒီခုနိုင်ငံနဲ့ကိုက်ညီမကိုက်ညီဆိုတာကိုဒီခုန test လုပ်တယ်ဆိုတဲ့ဟာမှအဲ့လိုရှိတယ်အခုကကြလို့ရှိရင်ဘယ်လိုလဲဆိုတော့ဟိုပထမလာပိုင်းတွင်းမှာပဲတပုံစံထုတ်တယ်နောက်တပုံစံပြောင်းထုတ်တယ်ဆိုလို့ရှိရင်ဒါပြည်သူတွေအနေနဲ့ commission ပေါ်မှာပေါ့နော်ဟိုယုံကြည်မှုဆိုတဲ့ဟာကိုရဖို့အတွက်ခက်ခဲလိမ့်မယ်ဘာဖြစ်လို့ဆိုတော့ဟိုခဏခဏပြောင်းနေတဲ့ဟာဒီတကယ်ငယ်ကလေးကသူတို့ test တွေချာမလုပ်ထားဘူး research တွေချာမလုပ်ထားဘူးနည်းပညာတွေချာမလေ့လာထားဘဲနဲ့ဒါကိုလုပ်တယ်ဆိုတော့ပြည်သူတွေကတမင်တကာများဆိုတဲ့စိတ်တွေပို့ပြီးတော့များတဲ့ဟာကို ground ထဲမှာတွေ့ရတယ်တမင်တကာများလုပ်တယ်လို့ထင်တယ်အဲ့လိုဟုတ်တယ်သူကဘာဖြစ်လို့ဆိုတော့ချက်ကြတော့ရှင်ရှိရတဲ့နဲ့မပါဘူးတေတဲ့လူကြပြီးပါပြီးတော့ရှိတဲ့လူဘာလို့မပါဘူးလဲအဲ့လိုမိကွန်းအများကြီးတွေ့ပါတယ်ရှင်ရောက်ပတ်တင်ပို့ပြီးတော့ရှင်းပြလို့ရမှာအားနည်းချက်ကဘာဖြစ်နေလို့ဒီရေကောက်ပွဲကလွတ်လပ်ပြီးပြောတာအစောပွဲပြောင်းတယ်ဆိုတာလည်းကျွန်တော်ကြားပါတယ်ဒါပေမဲ့လို့ကျွန်တော်တကယ်ချေချေမြင့်မြင့်စဉ်းစားလို့လုပ်တယ်ကျွန်တော်တိုင်းပြည်မှာစည်ရင်းစရာနဲ့ပတ်သက်ရင်နှစ်ပေါင်း90လောက်စည်ရင်းစရာဆိုတဲ့ကိစ္စနဲ့ပတ်သက်ရင်အားနည်းခဲ့တာပေါ့နော်အခုရေကောက်ပွဲကော်မရှင်မှလည်းတာဝန်ရှိတယ်ဆိုတာမှန်ပါတယ်ဟိုကျွန်တော်တည်တဲ့လောက်ကတော့မနေရပဲကျွန်တော်ရက်ွက်တီထဲမှာကျွန်တော်ကြားတယ်လေပုံစံလေလုံးနေဥတွေ30ကားကြီးထင်တယ်ပုံစံ3ကနဲ့ပေါ့ရက်ွက်မှာတာဝန်ရှိတဲ့လူတွေပေါ့ရက်ွက်တာဝန်ခံရက်ချေးကော်မတီလားရဝတ္တလားတော့မသိဘူးပေါ့အဲဒီကျွန်တော်မဲဆင်းမပါတဲ့အိမ်တွေကို
တို့အဲ့ပုံစံလေးတွေနဲ့လိုက်ပြီးတော့တို့ဖြည့်ခိုင်းတာတွေရှိတယ်အဲ့ဒီမှာကျွန်တော်တို့ပြည်သူလူထုရဲ့နိုင်ငံရေးရေချိန်ပေါ့ဒါလည်းကျွန်တော်တို့ကထည့်စင်စားမှာကျွန်တော်တို့ကဒီမိုကရေစီမရသေးဘူးဒီမိုကရေစီကိုကျွန်တော်တို့ကတကယ်ကိုအသေးစားကျွန်တော်တို့ကတည်ဆောက်နေရတာအဲ့ဒီဟာလေးတော့ကွဲလွဲဖို့လိုတယ်ပြည်သူလူထုကိုယ်တိုင်ကအဲ့မှာတချို့ကသိစိတ်မပါဘူးတချို့ကအားမဖြည့်ကျင်တော့ဘူးလို့ပြောတယ်ဟိုတချို့အဲ့ဒီလာပြီးတော့စိတ်မပါအောင်ကော်မရှင်ကလုပ်နေရတာအဲ့အဲ့ဒါကကျွန်တော်တို့ခုနပြောတယ်ပြည်သူလူထုရဲ့နိုင်ငံရေးရေချိန်ပေါ့နော်ဒါကျွန်တော်တို့မှလည်းတာဝန်ရှိပါတယ်ကျွန်တော်တို့ညံ့နေလို့ဖြစ်တာပေါ့အဲ့ပြည်သူလူထုရဲ့အသည့်ကိုကျွန်တော်တို့တော်တော်ဆွဲတင်ရမယ်ဒီသဘောနဲ့ကျွန်တော်မိကတော့တိုင်းမပြေဘူးဆရာကထပ်မေးပါဦးပြည်သက်တဲ့အလှည့်ပေးမယ်ဆရာဥက္ကဋ္ဌကိုကျွန်တော်ပရမတ်ဆုံးအလှည့်ပေးခြင်းမှာဆရာဥပဒေကြောင့်ရရွေးကောက်ပဲလွတ်လပ်တဲ့မျှတရွေးကောက်ပဲဖြစ်ဖို့ဘာတွေလိုအပ်လဲပထမဦးဆုံးလိုအပ်ချက်ကဥပဒေဥပဒေတွေဟာတကယ့်ကိုလိုက်လျောညှိထွေဖြစ်ရမယ်မျှတရမယ်ပေါ့အဲ့တော့အခုကျွန်တော်တို့ရဲ့လက်ရှိဖွဲ့စည်းပုံအခြေခံဥပဒေရလက်ရှိအုပ်ချုပ်နေတဲ့ပြည်ခိုင်ဖြိုးကလာမယ့်ရွေးကောက်ပွဲမှာ26ရာနှုန်းရရင်နိုင်သွားပြီဆိုတာဖွင့်လို့ရပြီဆရာအဲ့ဒါဘာကြောင့်ပြောရလဲဖွဲ့စည်းပုံအခြေခံဥပဒေရတမတော်က25ရာနှုန်းယူထားတယ်ဟုတ်တယ်နှစ်ခုပေါင်းလိုက်မယ်တမတော်25ရာနှုန်းနဲ့ဒီဘက်ကပြည်ခိုင်ဖြိုးကတမတော်ပါတီပဲပေါင်းလိုက်ရင်သူက58ဆိုရင်ဒီနိုင်ငံရေးအာဏာကိုရဒီဘက်ကအတိုက်ခံ energy ကြတော့58ရာနှုန်းရမှာဥပဒေကြောင့်ဆိုတာဖွင့်နိုင်မယ်အဲ့တော့ဖွဲ့စည်းပုံအခြေခံဥပဒေရကိုမြတ်တာတဲ့အနေထားမရှိဘူးဒါသိရှင်းတယ်နောက်ဒုတိယတစ်ချက်ကျွန်တော်တို့ဒီဇယ်ဥပဒေတွေရှိတယ်ဒီဇယ်ဥပဒေမှာနှစ်ခုပေါ့ဗျာ2010ရွေးကောက်ပွဲကော်မရှင်ဥပဒေနောက်2010ရွေးကောက်ပွဲဥပဒေဒီဥပဒေနှစ်ခုအပေါ်မှာအခြေခံပြီးလုပ်မှာ哦ရွေးကောက်ပွဲကော်မရှင်ဥပဒေကကော်မရှင်ကိုပေးတဲ့အာဏာကတိတ်များလွန်းတယ်သူကအကျွမ်းမဲ့အာဏာလို့ဖြစ်နေတယ်ကျွန်တော်တို့1948ခုနှစ်ပါလီမန်ရွေးကောက်ပွဲဥပဒေမှာမဲဆင်းပြုစုတာကိုတတ်တတ်ထားပါတယ်နိုင်ငံတော်သမရကသူဒေတာလိုက်မဲဆင်းပြုစုရေးအရာရှိများခန့်ပြီးတော့ကောက်တယ်နောက်တစ်ခါရွေးကောက်ပွဲတာဝန်ခံအရာရှိဆိုတတ်တတ်ခန့်တယ်ဒါလည်းပြည်သူဝန်ထမ်းကိုပဲခန့်တယ်အဲ့ဒီရွေးကောက်ပွဲတာဝန်ခံအရာရှိကရွေးကောက်ပွဲပဲလုပ်ပေးရတယ်တခြားအလုပ်မလုပ်ပါဘူးဒါအုပ်ချုပ်ရေးအလုပ်ပြီးရင်အဲ့ဒီရွေးကောက်ပွဲမှာပေါ်တဲ့အငင်းပွားမှုပြဿနာသူ့ကိုစစ်ဖို့ကြတော့ရွေးကောက်ပွဲခုံအဖွဲ့ဆိုတာရှိတယ်အဲ့ဒါတရားဝန်ကြီးချုပ်ကခန့်တာသမရကခန့်တာမဟုတ်ဘူး15ရောက်နဲ့တစ်နှစ်တစ်ခါခန့်တယ်သူတို့ကဖြေရှင်းပေးတယ်ဆိုလိုတာကတော့ဗျာကျွန်တော်တို့ဒီရွေးကောက်ပွဲတစ်ခုမှာအုပ်ချုပ်ရေးပိုင်းဆိုင်ရာမဲဆင်းရေးတာနဲ့ရွေးကောက်ပွဲလုပ်တာကိုတတ်တာတက္ကနာလုပ်ရတယ်ဥပဒေကိုကြတော့ပါလီမန်ကပြဋ္ဌာန်းတယ်ဤဥပဒေကိုသမ္မတကပြဋ္ဌာန်းတယ်ကော်မရှင်ကဥပဒေပြုအာဏာမပေးဘူးနောက်တစ်ခါအမှုဖြစ်ရင်ကော်မရှင်ကမစစ်ရဘူးရွေးကောက်ပွဲခုံဖွဲ့ဆိုတဲ့တရားရေးအရာရှိတွေကစစ်တယ်ဆိုတော့သူက separate အကုန်လုတ်ပိုင်ခွင့်တွေကိုခွဲထားတဲ့အခါကျတော့နည်းနည်းလွတ်လွတ်လပ်လပ်လုပ်လို့ရတယ်အဲ့အကျွမ်းမဲ့အာဏာရတဲ့ကော်မရှင်ဟာတကယ်တမတ်တမတ်ကြပြီးအလဲလူဆိုရင်တော့ it's okay ပြဿနာမရှိဘူးဒါပေမဲ့အခုခဏလေးဒီလက်ရှိကော်မရှင်အားတော့နာပါတယ်ဆရာဒီကော်မရှင်ဟာမဥက္ကဋ္ဌဥတည်အေးဆိုကြပါသို့တမတ်ရည်ရခန့်တယ်တမတ်ရည်ပြည်ခိုင်ဖြိုးဥက္ကဋ္ဌဥတည်ရည်ဒီပြည်ခိုင်ဖြိုးပါတီကိုထောင်ခဲ့တယ်လို့နော်သူကဒိုင်ပြန်လုပ်တယ်ဆိုတော့ဒီဘက်ကအတိုက်အခံနဲ့ဒီပြိုင်ဘက်ကြားထဲမှာဟိုတရားမျှတတဲ့ရွေးကောက်ပွဲလို့ဒီပြင်ပအမြင်နဲ့ကိုသူကမမြင်နိုင်တော့ဘူးပေါ့ဗျာမျှတတဲ့ဒိုင်ပြန်တော့ကျေးဇူးတင်ပါဆရာဥက္ကဋ္ဌရှင်းပြရတဲ့မှာဆရာဥပတ်တင်မကြည့်ရတာပါရှိအဲဆရာဥက္ကဋ္ဌနေရာတော့ဒါဥပဒေသမားဆိုတော့ဥပဒေအကြောင်းနဲ့ပြောတာဒါပေမဲ့ရှေ့ပိုင်းလေးမှာ तू ပြောသွားတဲ့ဟာ तू အယူဆပါเนาะကျွန်တော်အနေနဲ့တော့လုံလုံရရတော့သဘောမတူနိုင်တာရှိတယ်ဘာဆိုတော့ဟိုကြမ်းခံရေးက26ရာခိုင်နှုန်းနိုင်ရင်တက်မတော်နဲ့ပေါင်းပြီးတော့အစိုးရဖွဲ့လို့ရသွားပြီ NLD ကတော့58ရာခိုင်နှုန်းရမှာဆိုတာကဒါကပုံသေးကားကြလို့ဖြစ်သွားတာ2008ခြေခံဥပဒေရလို့ပြောသွားတယ်ဘယ်ဥပဒေ2008ကိုပဲကျွန်တော်တို့အခြေခံပြီးတော့ဆက်လာရပါတယ်မတေချာသေးဘူးမတေချာဘူးဒါမဲ့ NLD ကလည်း58ရာခိုင်နှုန်းမပြည့်ပေမဲ့တခြားလူတွေနဲ့ပေါင်းပြီးတော့အစိုးရဖွဲ့လို့ရတာပါဘာမှမလုပ်ရကော်မရှင်ကအကျွမ်းမဲ့အာဏာယူထားတယ်အဲ့ဒါကတော့ကျွန်တော်ဦးကိုနီပြောတဲ့ဟာကိုကျွန်တော်တို့အရင်တပြင်းမှာတပြင်းအဖွဲ့တွေနဲ့တွေ့တော့လေဒီလိုပဲနိုင်ငံရေးပိုင်တွေဆွဆွဲခံရပြီးပေါ့ဆွင်းတွေးတာပေါ့ဒါမဲ့ကျွန်တော်တို့ပြဋ္ဌာန်းရတဲ့ဥပဒေကဟလာကျွန်တော်တို့မှာရွေးကောက်ပွဲခုံဆိုတာရှိပါမှ2ရောက်ထိုင်ရှိတယ်3ရောက်ထိုင်ရှိတယ်စုံကြီးထိုင်ရှိတယ်အဲ့တော့ဒီမှာကိုကျွန်တော်တို့ကဒီဟောက်ပေးထားတာဒါပေမဲ့ဒီခုံမကျေနပ်လို့ဒီခုံမကျေနပ်လို့အယူခံတက်လေကော်မရှင်ကအဆုံးဖြတ်အတီးဆိုတော့မဟုတ်အဲ့ဒါတော့ဥပဒေမှာဟိုကဒီဟောလာသူသူအပြင်ကအပေါ်ကလောက်တာဘူးဗျာဟောကလောက်တာဒါပေမဲ့အပြင်မဟုတ်လို့ဆိုလဲတော့ဥပဒေအရဒါအခုပေးထားတာဟုတ်နော်ပေးထားတဲ့ခါကျတော့သူကဒီခုံနဲ့ပဲသွားနေတာကျေးဇူးတင်ပါတယ်ဆရာကြီးရဲ့မြင့်နေနေတော့စိတ်ရှိပေးပါဆရာအဓိကလူဖြစ်နေပါတယ်ဟုတ်ပါတယ်ဒါကျွန်တော်ဆက်ဆွေးနွေးပါမယ်တပည့်ကရှင်းရလာပြီအခုတော့သတင်းပေးပို့ချက်တရက်ကိုကြည့်ကြပါအောင်ဗျာ2015ရွေးကောက်ပွဲကျင်ပဖို့မဲဆွယ်စည်းဝေးကာလမရောက်ခင်အချိန်ကတည်းကဒီကနေ့အချိန်ထိအားလုံးမှာတူညီတဲ့စိုးရိမ်မှုတစ်ခုရှိနေပါတယ်။ဒါကတော့လာမယ့်ရွေးကောက်ပွဲဟာလွတ်လပ်ပြီးတရားမျှတတဲ့ရွေးကောက်ပွဲဖြစ်ပါမလားဆိုတဲ့အချက်ဖြစ်ပါတယ်။
Dagale, Tongua goes a yoga bene, the Tongue say yoga bere, Pongene, Leshi Messi, Pitana, Rijon Pibare. Tamaroda, Manasanga, Nune, Bombima, a soya poem butare, and a tongue shape, Pesibon, Chicken, Uri Jale, a coolo soy, Muri, Gitani Daba, the Pamale, Tamarone, Udinsin, soa penine, Lame yoga bego, Lullaby, Diamnada, yoga bepian, Losan Domelu, a changing Josu Tabare. You can't wait with Sangi Labo, a poet went to your power may, Uyoba Damaga, Iune, Nangamon to the Shenanga, you can't wait on Dialogo, Sangi Lila Gabure, Gada Senago, Quimbu Tavare, Dabin, the remedy of Kugo, the Mune, Dono None, Mayonne go well the Naya Unambo, Quimbu Tavare, Nanganagamaro, Lula be Diamada, you go with people, Lakan Yogi Amu, Diawemu, Along Bawen Namu, Sarah Rune, Dandali, Hijavare. The man and Lila to the Chogaro, the township Pesibo chicken, Uri Alma loaded the Yuka Beha, Lulachin Lulame, the Amnada Yuka Bero Pimamu, don't the Javare? Yuka Bue Commission, said the Malasa Dianiga, Nason Topian Tare Senya, the Nangalon Dindane, Messan Anibon, Tondia Conset and Yama, Kuzle Susu Bong, Choton Conset Chayoha, Lamina Tonsanga to the Yuka Bejigo, Yoshin Ben Dojama Pibare. TV with Vega Pian Choose Wise, you're not in the swimming at Jonaga. ลาเมนทองสงาถุยยกบเวฮาลุลละบีญาตาเลยยกบเวพินันนี่ชื่อล่ะไม่ชื่อล่ะลุลละบีญาตาโบบลาอี้จีเลยดิจังจังเราซุยนี่เนี่ยဖြစ်ပါတယ်ပြည့်တက်ကိုကျွန်တော်အလှည့်ပေးဖို့အချိန်ရောက်ပါပြီဒါမဲ့ကျွန်တော် ဒီကိုယ်စားလေလောင်းနေရသူတို့ပြိုင်နေမယ်သူမဲဘလောက်ရလဲမဲယုံနေမှာဟိုပါတီတွေကသူမဲယုံကိုယ်စားလေအခုကိုယ်စားလေနှစ်ယောက်ထားတယ်เนาะအဲ့ဒီမှာဒီဘက်ပုံကိုလည်းရှိတယ်เนาะအဲ့ဒီပုံကိုအခုရှိတယ်ကျွန်တော်တို့ကအဲ့ဒီမဲယုံမှာဟိုပဲကျွန်တော်တို့ကသူတို့ရှိတယ်ဖွင့်ဖောက်ရေးပြီးတော့ကြည့်ပြီးတော့တခါလေအဲ့ဒီမဲယုံမှာဘယ်ပုံကဘယ်နဲ့မဲဆိုတခါလေမဲယုံမှာကြည့်냐ဘယ်လော
No, di mana me jiran kama, beharok kama me, beapa me, dari aku pun piak tu, terus ini sih ma. Gun ni ma, pertama zaman ini, ini dah aku belau soal musir. อ่าใช่ครับว่าเอ่อญาติเนี่ยบารุสรเอ่อคุณน่ะเปล่าจะตะลุမျိုးเว้ยยูก็เว้ยคอมมิชชั่นดิบลาวที่โหเบลไลมงเก้นใหม่มาเลยบลาวที่อินดิเพนเดนท์ဖြစ်เลยบลาวที่ลွတ်လပ်เลยပုံမှာအဲအနေပြီးတော့ကျမတို့စိုးရင်ညာတယ်ဘာလို့ဆိုတော့အဲ့မင်းယုံကိုယ်စားလေကိုယ်တိုင်ကမြားတော့အဖြစ်အရှုပ်ရုံမြားကိုယ်စားလေအဲ့မင်းယုံကိုယ်စားလေမြားသူတို့ဖြင့်ဒီမင်းယုံကိုယ်စားလေဦးစီးမဲ့သူမြားကိုမြားတော့အဖြစ်
ဟုတ်ကဲ့ဒါပေမဲ့အဲမနေ့ကြာလို့ရှိရင်တော့မဟုတ်တော့ဘူးဗောနော်ဆိုတော့ဒီလိုမျိုးမေးရှိတဲ့အခါမှာဟိုပြဿနာတွေရှိနေခဲ့ကြတယ်အဲဆက်မှတ်တော့တော်တော်များများပို့ပြီးပြောနိုင်မှာတင်တယ်အစ်အတူဝေဆိုရင်မင်္ဂလာတောင်းညမှာပထမရက်ကနိုင်တယ်နောက်ရက်ဆုံးဟုတ်ကဲ့ဒါအတူဝေတယောက်တည်းမပါဘူးကျမတို့တော်တော်များများကြုံတွေ့ရတယ်ကျမဆိုရင်ကျမမန္တလေးမှာအဲ့ချိန်တော့ပြိုင်တယ်2010တော့ကျမဆ
ဆိုတော့ဒီနိုင်ငံတကာစောင့်ကြည့်တဲ့အဖွဲ့အစည်းတွေကတော့အားကောင်းနေတယ်အားကောင်းနေတယ်ဆိုတော့သူတို့အားကိုးလေးနဲ့ဒီလိုတော့မဖြစ်တန်ကောင်းလို့တော့အဲ့ဒါအဲ့လိုဟိုနိုင်ငံတကာဆိုတော့ဘယ်လောက်ထိ လူတိုင်းလူတိုင်းကအသက်ဆက်ရှင်နေပြီးရင်မဲပေးဝင်ရှိတယ်ဆိုတော့ရိုက်ကလုံးဝမရှိတဲ့အခါကျွန်တော်အပေါ်ရမှာဘယ်လောက်ပဲခိုင်တာလုပ်တာလုပ်တာတရားမျှတာတဲ့ရွေးကောက်ပွဲမဖြစ်ဘူးဆိုတော့ကျွန်တော်ကျိန်းသိနေပြီမှန်ပါတယ်ဗျာဆရာဒီအလဲကြောက်ကျွန်တော်နိုင်ငံမှာနိုင်ငံမျိုးပြောကြမယ်ဆိုလို့ရှိရင်အမတန်မှန်မှုထားတဲ့စစ်ရေးအမြင်ဆိုတာရှိတယ် ကျွန်တော်သိတာကတော့စည်ရေးအမြင်ဆိုတာမှန်တာမှားတာမရှိဘူးတရားတာမတရားတာမရှိဘူးအနိုင်ရှုံးမရှိဘူးအဲ့တော့စည်ရေးအမြင်နဲ့ရွေးကောက်ပွဲနဲ့ဘာဆိုင်ရွေးကောက်ပွဲမှာအဲ့ဒါကြီးကပါနေတယ်ပါနေတယ်အခုလှုပ်ထားပုံကအဲ့တော့သူကစည်ရေးအမြင်နဲ့သွားမှာပဲဆိုတော့ကျွန်တော်တို့ကအဲ့ဒါကိုရင်ဆိုင်နေရတယ်အမှန်မစီးမလှိုင်းနိုင်တဲ့လူလားရင်ဆိုင်နေရတယ်လူတို့ရှင်းနေဖြစ်လဲပါလားစည်ရေးအမြင
ตมาตมาจ่าได้อเลละกะไดนี่เนี่ยลุบผู้รู้เลยโหปิดตัวลักษณะเนี่ยได้เจตุตมาน้องกันเสร็จเจ้าโหเสียอเลละปิดน่ะเนาะจนเราดิยุคกบวยมาหาล่ะดิแม้ยีดาดิกาจ่าบาดเนาะตะบายอ่ะรอหาล่ะอะคู่จนเราก็หาล่ะโหตะติกันแม้เลมันดิทุบไปนี่บาดอะล่ะดิกาจ่าบาดเพราะฉะนั้นเลยสรเอาแทบไปได้ไม่อยู่ยีตั่วได้เนี่ยมาไม่ยุ่งหัวนี่ยีตั่วได้เอ้าตัวอยู่ตะตันเนี่ยเหม็ดตะตะยีตั่วผู้รู้บาดมะมะมะกันยีตั่วมั้ยสรเอง ตัวอยู่ตะตันเนี่ยเหม็ดตะตะยีตั่วผู้รู้บาดมะมะมะกันยีตั่วมั้ยสรเองฮัลโหลปิดดูดิไปได้ฮัลโหลอุ้งน้องแท้สร้างท่าได้แม้ตะบยาเลื้อๆชั่วๆผิดตัวมั้ยไอ้รู้မျိုးผิดผู้ด้วยกูไม่ยุ่งหมู่ดิบะลောက်ที่ฮัลโหลอมันขันไหนมั้ยเลยสรเอาจนเราไม่เจ็บมาแล้วที่จะเอาไปเลยสรดิตะติกันแม้เลมันดิไปได้สร transparency ชีวุรู้เลยบาเจ้าเลยสรอะคู่สรเองอาเขตแม้สิงห์จินญาณนี่เลยฮัลโหลจนเราอะคู่สรเองอาเขตแม้สิงห์จินญาณนี่เลยฮัลโหลจนเราอะคู่สรเองอาเขตแม้สิงห์จินญาณนี่เลยฮัลโหลจนเราอะคู่สรเองอาเขตแม้สิงห์จินญาณนี่เลยฮัลโหลจนเราอะคู่สรเองอาเขตแม้สิงห์จินญาณนี่เลยฮัลโหลจนเราอะคู่สรเองอาเขตแม้สิงห์จินญาณนี่เลยฮัลโหลจนเราอะคู่สรเองอาเขตแม้สิงห์จินญาณนี่เลยฮัลโหลจนเราอะคู่สรเองอาเขตแม้สิงห์จินญาณนี่เลยฮัลโหลจนเราอะคู่สรเอง
Yoama. Tamulu, Taniyama, or Lidon Yonime, Taniyama, Lidon Boom. And Lidon Yonire, how be do the young transparency on the loud Lubinam, Jizutima. Double one Pianam, Sasunan Pianam. Generoa, who knows a debut amazing information paper. A child will be all meow. Dilwe, we want it. La D. Commission or D. Harry Bela, no, Tao the Piabum, Tilu Lumia. Sebody, Messian or Yiji Pietana, Messian and Name Bama, maybe Luya. Now the center do Gio, Rico Kamangwe. Rico Kamangwe are the two a pair can. Jacqueline Padiaro, the Yama Pemacan, Utenio Swain do Mibanaba, the Olumi Pedalo, Media Madalop, Yoni Rama, Commission Bama Melo. Tamu, Rico Kamangwe, Mamia Tamuri, Blau Dunia. Uri Nepa de Gazariaro, Jano Uri, the Marilla Namale, one of Jacqueline are the Yama Pemacan, and a Janet Luri Pecan as Raleigh. ดาชื่อบาเลยถ้าหมอไม่ผิดเนี่ยปုံนั้นลงไปเลยだแม้จังไคเองก็တော့ตัวแม้เราโกเซเลลองเตนเนี่ยญามาก็เว้ยตัวตลอดเลยอู้เลยตัวชื่อเลยเราเลลาไม่ได้หรอกตัวอ่ะซีนปี้ตั้วพี่တော့มาอู้เราได้ขันบาดีจีတော့มาตัวนอกมามาลูกปี้เอาเตนให้ในตัวเลยชื่อเออู้เตนยุงเกษรเนเน่ชินเปียลงยามอู้เตนยุงอ่ะถ้าตัวเอริไทม์ผิดกิษาเว้ยเนาะเราชื่อมาหมอแต่แม้ดาดิเปียวนี่ล่ะเว้ยเนาะเราอู้ไม่เนี่ยไปต้ายน่ะบา เนาะอกุติโจอดียางวงมาอกุเคเมรุดีหล่าโหดิโมคราซีเนี่ยลุกขึ้นไปปาร์ตี้อ่ะเนี่ยไปเปล่าเลยเนาะตัวสัจฉิยวินเนี่ยสักคนเนี่ยเอาไปค้านเลยแต่แม้เราเสร็จได้อาการเราเนี่ยดีอะไรมาနိုင်ငံသားမိဘတို့มวยดูเนาะไอ้โกเซลเลดีตูมวยได้เฉยมานိုင်ငံသားน่ะป่ะနိုင်ငံသားผิดปีมามวยมาเราละขันลงยาเออถ้าลาวกันเนี่ยเราลุซีพี่รอไอ้ไหนญีได้อาการเราเปยให้ดาวไปรอตรุเสียอภิเตรอะไรရှိတယ်อภิเตรอะไรရှိတယ်ตรุไม่อยากเปลี่ยนยาเป
သဘောပဲဟုတ်ကဲ့တော့ဒါလောက်ကန်ဒီလုပ်ပြတဲ့သဘောပါဟုတ်ကဲ့ဟုတ်ကဲ့ဆွေးနွေးမယ်ဥပမာအချိန်ကျွန်တော်မဲစင်းပြင်ညာတယ်အမှားနေတယ်ဒုတိယအချိန်ပြင်ညာတဲ့အခါပူမှားတယ်အဲ့ဒီမှားတာကိုရှစ်လပိုင်းတည်းကကော်မရှင်တွေကသိနေအိုင်ဘက်ကမှားတယ်တဲ့စော်ဝဲကြောင့်မှားတယ်ကိုးလာပိုင်းကျမှကျတလကျော်အချိန်ရတယ်မှားရင်ပြင်လို့ရတယ်နောက်တစ်ခုကနိုင်ငံရေးပါတီတွေနဲ့ကိုယ်စီလောင်းနေကျင့်ဝတ်ဒါကိုဆောင်ထိမှုလို့လေအားလုံးသဘောတူရေးဆွဲထားတဲ့ကျင့်ဝတ်အခုဆိုရင်ကျွန်တော်အကြမ်းဖက်တာကြီးစိုင်းဖို့ဖြက်စီးတာကြီးနှောက်ရက်တာကြီးချင်းချောက်တာကြီးဖြစ်လာဒါကိုလည်းကျွန်တော်တရားဝင်ထိရောက်အရေးယူသင့်လို့သင့်တယ်လို့ထင်ပါတယ်အခုနောက်တစ်ခုကမိသားဝင်ကြီးဌာနကနေပြီးတော့မဲစင်းတွေဝန်ထမ်းကိုတောင်းတယ်ဝန်ထမ်းတောင်းတဲ့ပြင်ဝန်ထမ်းရဲ့မိသားစုရဲ့မဲစင်းမှာတောင်းတဲ့ခါကြတော့ဒါလည်းငုံမမှန်ဘူးလို့ကျွန်တော်တို့ယူဆပါဘာဖြစ်လို့လဲဆိုတော့ဒီဌာနဆိုင်ရာတွေကိုဒါဖိအားပေးတာတို့ချင်းကြောက်တာတို့ပေါ့နော်ဒါတွေကမယိုးသားဟုတ်လို့ကျွန်တော်ထင်ပါတယ်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ဟိုနောက်ကအဲ့တော့အဓိကကရွေးကောက်ပွဲလေးလားအဓိကရွေးကောက်ပွဲကျင်းပတဲ့နေရာမှာ UEC ရဲ့အရေးပါပုံကလည်းတော်တော်လေးအရေးကြီးတယ်ပေါ့နော်အကျိုးကာလကျင်းပဆက်ကာလနောက်ပိုင်းကာလဆိုပြီးတော့၃ပိုင်းရှိပါတယ်အဲ့ဒီမှာအကျိုးကာလမှာဆိုရင်ဒီမဲစင်းကိစ္စပါမယ်ကိုယ်စလဲတွေကိစ္စပါမယ်ပေါ့နော်ပြီးတော့မဲဆွယ်စည်းရုံးတဲ့ကိစ္စတွေပါမယ်အဲ့ပြောစနေစရာမလိုမဲစင်းကိစ္စတော့အားလုံးပြောပြီးနေပြီဆိုတော့နောက်တစ်ခါတက်မတော်ရဲ့မဲစင်းအခုထိဘာလို့မထွက်သေးတာလဲပေါ့နော်အဲ့ဒါလေးစိုးရင်စရာဖြစ်နေပါတယ်နောက်တစ်ခါကိုစလေတွေခုနရွေးချယ်တဲ့နေရာမှာပယ်ချခံရတာတွေလည်းအဲ့ဒါလေးစိုးရင်မကင်းဖြစ်မိပါတယ်လို့အဲ့လိုမျိုးအခက်အခဲတွေအများကြီးဖြစ်နေတဲ့တွက်အခုကျင်းပမဲ့ကာလနဲ့နှောင်းပိုင်းကာလကိုရွေးစီကိုပြောပြီးကြည့်ဖို့တော်တော်လေးခက်ခဲနေပါတယ်လို့ကျေးဇူးတင်ပါတယ်ဆက်ဖြည့်ပေးလို့ရမှာတက်မတော်မဲစင်းတွေဘာလို့မထွက်ပြန်သေးလဲတက်မတော်မဲစင်းတွေကကျွန်တော်တို့အခုဒါလုံနေပြီလေကျွန်တော်တို့တကယ်ပတ်ကားကျင်ညာတဲ့ခါမှာသူပါလာမှာဟုတ်ကဲ့တော့ကျွန်တော်တို့ကဆရာဦးကိုနေလို့ပြောလို့မရပါဘူးဆရာမေးစရာရှိလို့လားအဲ့ဒီကိုကြွပါဆရာ
ตํารวจดากุษเลยนี่กูดิปากกาจ้ามาถั่วมั้ยสรแล้วซอซอบาผิดโทษไม่ได้เลยจนเราก้างกั้วเสียชีวิตก้างกั้วลุยออกซอซีอารมณ์เนี่ยตะบี้นี่ทุบไปเสร็จมาเลยเนี่ยตู้จ้าเรามาน้าซ้อมมาถั่วมั้ยสรไอ้อะบลูซีซีโอ้โหบ่ตัวดิลุสิเลยจนเราปฐมเลิกดาดิด้าสายอสิทธิ์ดิบ่ปုံมา 66ပုံစာအခုက2တော့ပုံစံပြောင်းသွားတယ်ဟုတ်ကဲ့အဲ့ဒါကိုကျွန်တော်လည်းလက်ချာတွေပေးတဲ့အခါကျတော့ဒီခင်ဗျားတို့ကျွန်တော်တို့ဒီလိုက်ပေးတာရှိတယ်ကွန်မရှင်လည်းပေးတာရှိတယ်အဲ့ဒီဟာလေးကိုကျွန်တော်တို့ကပြန်နားထောင်ပြီးတော့စင့်ဘွားပြန်ပြောရတယ်ပေါ့ဗျာမဘယ်လိုထုတ်ရမလဲအဲ့ဒါမှန်တယ်ဘယ်လိုဆိုပဲ့မယ်ဆိုတာကိုအမိကျော်ညာစာလေးတစ်ခုနဲ့များထုတ်လိုက်လို့ရှိရင်ကျွန်တော်
လေးအနောက်ရှက်ပေးတာတွေများတယ်။များတော့ကော်မရှင်တိုင်တော့ကော်မရှင်လည်းဒါသူကရဲကိုလွတ်တာပေါ့ဗျာ။ရဲကလည်းမဆိုင်မှုဖြစ်ရင်အာရဲအေးမပိုင်မှုဆိုပြီးတော့ဟိုနည်းနည်းလေးအခက်အခဲတွေဖြစ်တော့ပေါ့လေ။ရွေးကောက်ပွဲဒီမဲဆွယ်ကာလမှာတရားမဲ့လုပ်ရက်တွေကိုတက်ဆိုင်ရအဖွဲ့အစည်းတွေကထိထိရောက်ရောက်အရေးယူပေးပါဆိုတဲ့ကြေညာချက်မျိုးလေးထုတ်ပေးနိုင်မလား။ဒါဆိုရင်နည်းနည်းလေးပြဿနာနည်းသွားအောင်ပေါ့လေ။ဒါလည်းနှစ်ခုပေါ့နော်။ပြန်ထိုင်လို့ရပါတယ်။ဟိုဆိုတော့စိတ်တုံးကတော့ तू ပင်မှာပါပြီးသားပါ။မင်းမပါပြီးတော့သူကအဖွင့်နေကိုကျွန်တော်တို့ကမဲုံစတဲ့ကဒီအဲ့ဒီကောင်ကိုအမှန်ချစ်မဲ့ဟာကိုကျွန်တော်တို့ဖွင့်ထားမယ်ဖွင့်ထားပြီးရင် तू ကဘယ်လိုနှဲ့ရမလဲဆိုတော့ကျွန်တော်တို့အဲ့ဘနိုင်မှာလည်းပြထားမယ်အဒီဟာမျိုးကိုကျွန်တော်တို့ပညာလည်းပေးနေပါတယ်တော့တော်များများလည်းကြောညာစာနဲ့ထုတ်ပြီးတော့ထုတ်ပြန်အဲ့ဒါကျွန်တော်တို့ပြနေတယ်ကျွန်တော်တို့သတင်းစာတွေမှာလည်းပြတာပဲရေးပြရတယ်မဲဘလို့ပေးရမှာဟုတ်တယ်ကြောညာပြောညာနေတာသိတာပဲခုနအပြန်အပုတ်ချစော်ကားတာတွေကြောက်အဲ့အဲ့ဒါမျိုးကြတော့ဆရာဦးကိုနေပြောတဲ့ဟာတော့ချုပ်နေကျွန်တော်တို့လည်းကြားနေရတယ်ဒါရီကတော့ပြစ်မှုဆိုင်ရာဟုတ်လားရွေးကောက်ပွဲဆိုင်ရာပြစ်မှုနဲ့ပြစ်ထန်နေကြီးတယ်ဆရာကျမ်းတော့ကျမ်းနေတယ်ပြောတယ်ဒီမှာကိုယ်စလဲလောင်းနေကျွန်တော်မြင်ရမယ်ဆရာမတို့လက်တွေ့ကြုံနေရတာဆိုင်ဘုတ်တွေဖြည့်ဆည်းခံရတာပုတ်ချခံရတာစော်ကားခံရတာရှိတယ်အမ်းမှာရှိတယ်22ရက်နေ့ရဆိုလို့ရှိရင်ပါတီယုံကိုတိုင်တယ်အဲရခိုင်ပါတီဆိုင်ဘုတ်ဖြည့်ဆည်းခံရတယ်လို့ပြောတယ်ဒါပေမဲ့ခုနလိုမျိုးကော်မရှင်တော့ပြောတော့လဲဟိုရဲနဲ့ဆိုင်တယ်အဲ့လိုမျိုးချက်ချင်းအရေးယူနိုင်တာမျိုးမရှိဘူးနောက်တစ်ခုကအခုတက်မိသားစုနဲ့ပတ်သက်ပြီးပြောချင်တယ်ကျွန်မအဲ့ရွေးကောက်ပွဲကော်မရှင်အမ်းမျိုးတွေကိုတွားတော့သူတို့မှာလရင်းနဲ့ရေးထားတယ်9,900ပတ်ဝန်းကျင်လောက်ပဲရှိတယ်သူကရော့နိုင်တယ်ပုံနိုင်တယ်လို့ပြောတယ်ကျမတို့ပြောတော့ဘာလို့ရော့နိုင်လဲဘာလို့ပုံနိုင်သူတို့မရှင်းပြနိုင်ဘူးအထူးသဖြင့်အန်းဆိုလို့ရှိရင်ပို့ပြီးတော့လူတွေကြောက်ကြတယ်တက်တယ်ပုံများအတွက်ကြောင့်မလို့ကိုယ်စလေတွေကိုလုံးလုံးစေတော့ဘာမှတော့မဖြစ်သေးဘူးဒါပေမဲ့အခုလိုမျိုးရခိုင်ပါတီဆိုင်မုတ်ပြန်ဖြုတ်ခံရပြီအဲ့လိုမျိုးဖျက်ဆီးခံရပြီဆိုလို့ရှိရင်ချက်ချင်းအယိုးယူမှုရှိတဲ့အခါမှာပါတီဝင်တွေအနေနဲ့တော်လကောင်အဲ့ပါတီကိုမေးပေးမဲ့သူလကောင်အရန်ကြောက်ရွံ့နေကြတယ်ရွေးကောက်ဝဲနီးလာတဲ့နေများလူတွေကစိုးရိမ်စိတ်တွေပုံများလာတယ်ကြောက်ဝဲမှုတွေပုံများလာတယ်ဆိုတော့ဒီလိုမျိုးဖျက်ဆီးခံနေရတာလားဒီရွေးကောက်ပွဲနဲ့ပတ်သက်လို့ပြစ်မှုပြစ်ဒဏ်ဆိုတဲ့အခန်းကဏ္ဍ73မှာရှိတယ်ဟုတ်ကဲ့ရုပ်ကောက်ဝဲမတိုင်တဲ့တော့ရောရုပ်ကောက်ဝဲရှိတော့လောကရုပ်ကောက်ပြီးဆောင်ရဲ့အပင်တိုင်နိုင်တယ်တရားဟုတ်ကဲ့အခုကရဲနဲ့ကော်မရှင်နဲ့ဟိုဘက်ဒီဘက်ဘောလုံးပေါက်နေတော့ဥတွေတွေကဖြိနေတယ်အများကြီးဥတွေတွေကအရန်မှတ်ပါပြီရှိနေကျွန်တော်တက်တက်ပဲဒါပေမဲ့ implementation process ကကျွန်တော်တို့အရေးယူလာဆိုတော့ချောင်းမကြအောင်ကျွန်တော်ဆက်ဆွေးနွေးပါမယ်ပြည်သက်ကိုလည်းနောက်ဆုံးအချိန်မှာအလှည့်ပေးပါမယ်အခုတော့ပြစမမြောက်ဥဆောင်ဆွေးနွေးသူလို့ကျွန်တော်တို့သတ်မှတ်တဲ့ရန်ကုန်တက္ကသိုလ်နိုင်ငံတကာဆက်ဆံရေးပညာဌာနဌာနမှူးပါမောက်ခဒေါက်တာချောချောစိန်ရဲ့ပါဝင်ဆွေးနွေးထားချက်ကိုကြည့်ကြအောင်ဗျာရွေးကောက်ပွဲနဲ့ပတ်သက်ပြီးတဲ့အခါကျတော့စိုးရိမ်ပူပန်မှုတွေအများကြီးရေးလာကြတာကိုတွေ့ရတယ်တင်လာကြတာတွေကိုတွေ့ရတယ်ပေါ့နော်အထူးသဖြင့်တော့ဒီလာမယ့်ရွေးကောက်ပွဲဟာ free and fair election ဖြစ်ပါမလားပေါ့နော်စိုးရိမ်မှုတွေအများကြီးဖြစ်လာတယ်အဲ့တော့ဒီဟာကြီးနဲ့ပတ်သက်ပြီးတော့ကျွန်မအနေနဲ့မတုံ့တက်ခင်မှာတော့နိုင်ငံတိုင်းရဲ့ရွေးကောက်ပွဲဟာ perfect မဖြစ်ဘူးဆိုတာလေးကိုတော့အရင်ဦးဆုံးပြောပြရစီဥပမာအဖြစ် American နိုင်ငံရဲ့ရွေးကောက်ပွဲကိုပဲကြည့်မယ်ဆိုရင်တော့မှဟိုတုန်းကပေါ့နော် George Bush လက်ထက်နဲ့ Al Gore လက်ထက်မှာအချိန်အနည်းရှင်ပြိုင်ကြတယ်မဲသူမဲဟိုစင်းရင်ကိုကြည်လိုက်တဲ့အခါကျတော့လေမဲရလက်ကိုကြည်လိုက်တဲ့အခါကျတော့လေတိတ်ပြီးတော့မတိမ်မငြိမ်ဖြစ်တဲ့အခါကျတော့အငင်းပွားစင်ရာတွေတောင်ဖြစ်လာခဲ့ကြတဲ့အနေအထားမျိုးတွေရှိတယ်ပေါ့နော်နိုင်ငံတကာနိုင်ငံမှာရွေးကောက်ပွဲမှာအရေးကြီးဆုံးအဓိက institution ကတော့ရွေးကောက်ပွဲကော်မရှင်ပါပဲအများကနေဟိုဝေဖန်နေကြတာလေဒီ Union Election Commission ကိုဝေဖန်နေကြတာပေါ့နော်အဲ့တော့ Union Election Commission မှာပဲတာဝန်ရှိတာလားဆိုတော့လေမဟုတ်ပါဘူး2010ရွေးကောက်ပွဲမှာတောင်မှပဲစောင့်ကြည့်လေ့လာရေးအဖွဲ့တွေကိုကျမတို့မဖိတ်ခေါ်ခဲ့ဘူးပေါ့နော်အဲဒီ2015ရွေးကောက်ပွဲကြတော့ဘလောက်ထိ free and fair ဆိုတာကိုပြခြင်းနဲ့အတွေ့အကြုံမလို့လေနိုင်ငံတကာနဲ့ပူးပေါင်းဆောင်ရွက်လာတာကိုတွေ့ရတယ်ပေါ့အခုဆိုလို့ရှိရင်ဒီတက်မတော်ရဲ့နော်ဗိုလ်ချုပ်မင်းကြီးမင်းအွန်လိုင်းရဲ့
နိုင်ငံတကာခီးစဉ်တွေကိုလည်းကျွန်တော်တို့မြင်တွေ့နေရတယ်နောက်တစ်ခါပြည်တွင်းခီးစဉ်တွေကိုလည်းတွေ့ရတယ်ပေါ့နော်အဲ့တော့သူ့ရဲ့ခီးစဉ်တိုင်းမှာကျွန်မသတိထားမိတာတစ်ခုကတော့ဘာလဲဆိုလို့ရှိရင်တက်မတော်ဟာကြားနေမယ်ဆိုတဲ့ဟာပေါ့အဲ့တော့ဒီ commitment တွေကိုနော်ပြည်သူတွေကတော့ဘယ်လိုမြင်မလဲဆိုတော့ဟာဒီ commitment တွေကတော့အများအားပေးနေကြစကားတွေပဲဆိုပြီးတော့မြင်တယ်အဲကျွန်တော်တို့လည်းအရင်တုန်းကတော့ဒီလိုပဲမြင်ခဲ့တယ်ဘာလို့ဆိုလို့ရှိရင်တက်မတော်နဲ့ပြည်သူနဲ့ကွာဟခဲ့တာကြာပြီပေါ့နော်အစိုးရကိုလည်းအရင်တုန်းကဆိုလည်းအယုံကြည်မရှိခဲ့ဘူးသို့တော့ယနေ့ခေတ်ဟာပြောင်းလဲလာတဲ့ခေတ်ဖြစ်တဲ့အတွက်ကြောင့်မလို့ဒီခုနပြောခဲ့တဲ့ commitment တွေကိုအစိုးရရော UEC ရောတက်မတော်ကသူတို့ရဲ့ commitment ကိုထိန်းပြီးတော့တကယ်ကိုဟိုစောင့်စည်းလိမ့်မယ်လို့ကျွန်မအနေနဲ့မြင်တဲ့အတွက်ကြောင့်မလို့ဒီရွေးကောက်ပွဲရဆိုလို့ရှိရင် free and fair election ဖြစ်မယ်လို့ယုံကြည်ပါတယ်ဒီတစ်ပတ်ကပြန်ကြိုဆိုပါကျွန်တော်ဒီနေ့ဆွေးနွေးရတဲ့အကြောင်းအရာကလာမယ့်2015ထွေရွေးကောက်ပွဲဘယ်လောက်လွတ်လပ်ပြီးမျှတမလဲမျှတနိုင်ကြည်ရောရှိလားမျှတဖို့ဘယ်လောက်အရေးကြီးလဲဆိုတဲ့အကြောင်းကျွန်တော်တို့ဆွေးနွေးနေကြတာဖြစ်ပါတယ်ဒီနေ့ပွဲတစ်ပွဲလုံးနဲ့ခြုံပြီးကာတွန်းနဲ့ရေးဆွဲသေးုပ်ပေါ်မယ်ကာတွန်းထင်းလင်းကျော်ဖြစ်ပါတယ်ကျောက်ပိုက်တယ်ခုနကကျွန်တော်မေးကောင်းမဖြေရသေးဘူး။ဆရာအားနဲ့ချက်ဘာမြင်လို့ဒီရွေးကောက်ပွဲကလွတ်လပ်ပြီးမျှတရွေးကောက်ပွဲမဖြစ်နိုင်ဘူးလို့ပြောရလဲ။အားနဲ့ချက်တည်းကများလုံးလို့ဗျ။ကျွန်တော်တို့ကအခုကရွေးကောက်ပွဲနေတော့အားလုံးရဲ့ခေါင်းထဲမှာရွေးကောက်ပွဲပဲရောက်နေကြတာ။ကျွန်တော်တို့ထည့်ပြီးစဉ်းစားမယ် data တွေကအများကြီးပဲ။အဲ့တော့တကယ်ဖြစ်တင်တာကကျွန်တော်တို့မှာခုနကာချာကိုကအပြစ်တင်တဲ့ကာချာများတယ်။အခုမီဒီယာတွေရဲ့အားနဲ့ချက်တွေလည်းကျွန်တော်ကိုယ်တိုင်မဟုတ်ဘူးအပြစ်တင်တဲ့ကာချာကျွန်တော်တို့ကာချာကိုပြောတာ။ဥပမာမီဒီယာတွေကအခုပြောတယ်ဗျာ။ရွေးကောက်ပွဲကော်မရှင်ကအားလုံးတာဝန်ရှိတယ်ပြည်သူလူထုကမဲသရင်လိုအပ်တဲ့မဲသရင်မှာသူ့နာမည်မှာပါလို့သူလိုအပ်နေရင်ဒီဟာကိုစာရွက်ဖြည့်ပြီးတော့သွားပြီးတင်လျာဘာအကြောင်းမှမရှိဘူးလို့ရေးတဲ့မီဒီယာတောင်ရှိတယ်အဲ့တော့လူတွေကဒီရွေးကောက်ပွဲမှာပို့ပြီးတော့ငိုတဲ့ရမှာကျွန်တော်တို့လူဖွဲ့စီကယုံကြည်မှုပျောက်ဆုံးနေတယ်လူဖွဲ့စီကျွန်တော်ဖြစ်စေချင်တာကအခုကျွန်တော်တို့မှာပြဿနာတွေရှိနေပြီအဲ့တော့ဒီတလကျော်ကာလကိုအသုံးချပြီးတော့ကျွန်တော်တို့ဘလောက်ယုံကန်လို့ရအောင်မလဲဆိုတဲ့ကိစ္စကိုကျွန်တော်တို့ပရိသတ်ထဲအောင်ဆွေးနွေးကြရင်ပို့အကျိုးရှိတယ်နေဝိုင်းစူးစမ်းကြပါအထူးသဖြင့်မဲသရင်မပါရင်မဲပေးလို့မရတော့ဘူးဆိုမဟုတ်သေးဘူးလေနော်အဲ့တော့အလွယ်ဆုံးနည်းနဲ့ message တစ်ခုကျွန်တော်တို့မဲဆန္ဒရှင်တွေကိုပေးလို့ရရင်အခုပေးစေချင်တယ်နော်အဲ့ဒါကကျွန်တော်တို့ဥပမာမပုံနေသကောင်ဆင်းယူပြီးသွားမဲပေးလို့ရမယ်ဒါမျိုး तू ကကျွန်တော်တွေပို့သေးလိမ့်မယ်ဒီမဲဆင်းမှာအမိပါဖို့လိုတယ်နော်အမိပါမှ तू ကမဲပေးကိုချင်တယ်ဆရာဥပိုက်တင်လိုချင်တဲ့ဟာမဖြစ်တော့နော်ဆိုလဲတော့တော့အမိမပိုင်မဲပေးလို့မရဘူးကိုအမိမပိုင်တော့ဒါကျွန်တော်တို့အခုအတီးပြုတ်ပေးရင်တော့မဲပေးလို့သကောင်ဆင်းရှိတယ်ရက်ခွက်လူကြီးသူ့ကိုတည်တယ် तू မှမပုံနေရှိတယ်မဟုတ်ဘူးဆိုလဲတော့တော့ကျွန်တော်တို့ကအဲ့ဒီအချိန်ကြာရင်တော့မဲဆင်းမှာအဖေမားတဲ့အမေမားတဲ့ခုနကဟလာမှတ်ဖို့နံပါတ်နေပါဆိုတော့ဒါကျွန်တော်တို့ကအဲ့ဒီက CCP ပေးခွင့်ပြုမှာကျွန်တော်တို့ကဥပမာမဲဆင်းမှာမပါဘူးဒါပေမဲ့ဒီရက်ကွက်ထဲမှာသူနေရာလဲကြာပြီမဟုတ်ပါလို့ရမယ်ကျွန်တော်ပြောတာအခုလူတွေပြောနေတာဒီလိုလေးဒါပေမဲ့တလားကျော်ပဲကျေးဇူးပဲပြောနေတယ်ကျွန်တော်ပြောတာကျွန်တော်တို့ဥပဒေအရကျွန်တော်မဲဆင်းကြီးညာမယ်ပြည်သူလူထုကကြောက်ကြည့်ရသူ့မှာတောင်းလို့ရှိဥပဒေမှာအဲ့လိုဆိုတာလေကျွန်တော်ဓာတ်မှုတောင်းဒီရွေးကောက်ပွဲအားလုံးကောင်းလို့ဆိုတာကျွန်တော်တို့ကော်မရှင်နဲ့ပဲမရဘူးပြည်သူလူထုကလည်းပါမယ် CSO တွေပါတွေကအကုန်လိုက်ပြီးတော့ကျွန်တော်ဝိုင်းလို့ရမယ်ပါတီတွေကလည်းပါမယ်ပါတီတွေကလည်းကိုယ့်လူတွေကိုဆရာစိတ်မဆိုးပါနဲ့ပြည်သူတို့ဘာကြောင့်ခင်ဗျားတို့ကတောင်းမရှိတယ်ကြီးပဲပြောနေတာလဲကော်မရှင်ကတော့မှန်အောင်လုပ်ရမှာမဟုတ်ဘူးလားဒါပေမဲ့ကျွန်တော်တို့ကြီးပဲမှန်အောင်လုပ်လို့မရဘူးကျွန်တော်ပြောတာဟုတ်တယ်ဆိုလဲတော့ကျွန်တော်ကမှန်အောင်လုပ်လို့မရဘူးပြည်သူကပါမှရမယ်အခုဆွေးနွေးလို့ရဒီကိုကြားနေပါရင်ရွေးကောက်ပွဲတရားမျှတမှုရှိခြင်းမရှိခြင်းအပေါ်မှာဆွေးနွေးသွားလို့ထောက်ခံတာရှိသူကန့်ကွက်တာရှိပါတယ်ခုနကပြည်သူတက်မတော်တာဆင်းရင်ကျွန်တော်ကိုကိုကျော်မြို့နယ်မှာကျင်ညာပြပါပြီပြည်သူတက်မတော်သားစရင်ရ820ရှိပါတယ်အရက်သားနဲ့ဝန်ထမ်းစင်ရ568ရှိပါတယ်ရွှေပြောင်းလုတ်သားနဲ့ဂျီတက်မတော်စင်ရ292ရှိပါတယ်ရာဂိုင်နှုန်းအပြင်ပြည်သူမဲပေးခွင့်ရ32ရာဂိုင်နှုန်းတက်မတော်သားမဲပေးခွင့်ရ56ရာဂိုင်နှုန်းနဲ့အခြားမဲပေးခွင့်18ရာဂိုင်နှုန်းရောရှိပါတယ်ကျွန်တော်တက်မတော်သားတွေဟာပါတီတစ်ခုရဲ့မဲပေးဖို့အတွက်ရွှေပြောင်းတက်မတော်များဖြစ်နေသလားမသိပါဘူးအော်လဲကျွန်တော်မြေးချင်ပါတယ်ပါတီတစ်ခုအတွက်ဖြစ်ကောင်းနေရတဲ့တပ်ပေါ်ဖြစ်တာတရှိကိုကိုကျွန်းဒေတာမှာတပ်တော်အင်အားရေတပ်အင်အား200ကျော်မရှိပါဘူးမဲစင်းမှာ800ကျော်ဖြစ်နေခြင်းဟာရွေးကောက်ပွဲဥတွေကရပ်ပေါင်း180ဆိုတာတပ်တော်တဲ့ကင်းလုတ်ခွင့်များရထားပါသလားအော်လဲကျွန်တော်ကျေးဇူးပါကျေးဇူးဟောဘဘကဆွမ်းလာဟလာဘုကင်းလာဟလာဟောမဲပေးခွင့်ရှိသူတွေကိုစင်ညတော့စက်ပြတ်တော့စံတနေတာလားဒါကျွန်တော်တို့တစ်ချက်မေးပါလေနောက်တစ်ခုကရေကောက်ပွဲကော်မရှင်နေနဲ့နိုင်ငံရေးပါတီတွေပေါ်မှာထိန်းចောင်းရတယ်လို့ကျွန်တော်တို့ဆွေးနွေးပွဲတွေရနေပြီးတော့ဒါရေကောက်ပွဲကော်မရှင်အဆင့်နေမှာကျွန်တော်တို့တက်ရောက်ဆွေးနွေးတော့ရရှိထားပါတယ်အခုကထိန်းចောင်းတဲ့အဆင့်နေတဲ့ပုံမူတင်းကျက်လာတာတွေကဘာကြောင့်ပါလဲဒီလောက်နဲ့ပဲကျွန်တော်ဒီကုန်းချုပ်ပါလေခုနကဟိုမေးခွန်းလေးတစ်ခုအရင်ဖြေပြီးကောင်းပါတယ်ကိုကိုကျွန်းမှာစစ်တပ်ကကြတော့
ရပောင်းတရားရှိစင်းနဲ့အကျုံးမဝင်နဲ့ကျဲစလို့ရွှေ့လို့ပြောင်းလို့ရနေတာဆိုဆရာဒီလိုတော့မဟုတ်ပါဘူးဒါတော့ဒီလိုမဟုတ်ဥပဒေနဲ့အညီပဲသူတို့ရွှေ့လို့ရတယ်ဒီတိုင်းသူတို့ရွှေ့လို့မရဘူးနောက်ဆွေးရှင်တို့ရွှေ့လို့တော့မရဘူးနိုင်ငံလောက်ပဲရှိနေတာဟိုဘာလို့ရှိရတာဒါတော့သူကိုယ်တိုင်ရောက်ပြီးပြန်မေးကြည့်ပါငါတို့ကရွေးကောက်ပွဲကော်မရှင်ဟာရွေးကောက်ပွဲတွေကိုတရားမျှတစွာကျင်
လုပ်ပေးရမယ်ကျွန်တော်တို့ဟာကျွန်တော်တို့နိုင်ငံပါတီလို action ယူတယ်ကျွန်တော်ကော်မရှင်မှာမရှိသေးဘူးနောက်ဆိုလဲတော့ပြည်သူတွေလည်းအမြင်ရှင်းနိုင်ငံပါတီလည်းအမြင်ရှင်းဟာဒီမှာမှတ်ပုံနေဟာဒီမှာသကောင်းစင်းဆိုလဲမဲပင်းကြီးကိုကျင့်သုံးရင်အဲ့ပြဿနာတွေအလုံးရှင်းမယ်လို့ကျွန်တော်မြင်ပါတယ်ဆက်ပြီးကြွဘယ်သူဒီကြောဘွယ်နေနေရတော့နီးမျိုးစုံအနေချင်းခံနေရပါတယ်လို့လူပေါင်းတဲ့အနေနဲ့ပြောချင်ပါတယ်ရွေးကောက်ပွဲနားနီးမှကျွန်တော်တို့မှတ်ဖို့နေကပ်ပြီးတော့ချပြီးခံရတယ်လို့အဲ့ဆရာကပ်ပြီးဆောက်လို့ဖြစ်မှာပေါ့လူအင်အားချင်းတွတ်တင်တဲ့အခါမှာလည်းပဲမှတ်ဖို့နေမရှိတဲ့လူတွေပါနေလို့ဆိုပြီးတော့ပြန်ပြီးတော့ပြုပြင်ခံရတယ်ပေါ့လေအဲ့ကျွန်တော်တို့ပါတီဝင်တွေမှတ်ဖို့နေမရှိတာကျွန်တော်တို့ပါတီမှာတာဝန်ရှိသလားဘယ်သူမှတာဝန်ရှိပါသလဲအဒီနေ့မှာအခုဆိုင်းဘုတ်တင်တဲ့ကိစ္စပါတီအသီးသီးရဲ့ဆိုင်းဘုတ်တင်တဲ့ကိစ္စတခုကိုကျွန်တော်တို့ကအဲ့ဒီဆိုင်းဘုတ်ကလေးကိုတင်ဖို့ဘယ်သူ့ကိုခွင့်တောင်းရပါသလဲမြူနစ်စပယ်ကိုခွင့်တောင်းရပါလိမ့်မယ်အဲ့မြူနစ်စပယ်မှာလည်းတာဝန်ရှိပါတယ်ကော်မရှင်ကြီးတမဟုတ်ပါဘူးဒါတစ်ချက်တော့ကျွန်တော်ပြောချင်ပါတယ်ကျေးဇူးတင်ပါတယ်ဗျဟုတ်ဟုတ်နောက်တစ်ခုကအင်္ဂါတို့အနေနဲ့ခုနကထောက်ပြသွားတဲ့အစိတ်သားကဏ္ဍကြီးတစ်ခုလုံးကိုတောင်းပြည်သူလွတ်တော်တဲမှာမြည်သည့်ပြည်သူကမှမလွတ်ဖဲပို့ထားပြီးထမှန်လို့မူကြရှိကိုကျွန်တော်တို့မျိုးနယ်တွေမှာရောက်နေပါလေ။ဟုတ်ကဲ့ကျွန်တော်အောင်စီရပါဘူး။ဟုတ်ပါတယ်။ကွန်ဆီယာစတိုင်လေးကျွန်တော်ကသဘောချလို့ကွန်ဆီယာစတိုင်လေးနဲ့ပဲကျွန်တော်မေးခွန်းပြပါ။အဲ့တော့ဒီကိစ္စမှာအဲ့ဒီကော်မရှင်မှာဗိုလ်ချုပ်ကြီးဦးတင်ရေးကဦးဆောင်တယ်။သမ္မတဦးသိန်းစင်ကတင်ငယ်ချင်းဖြစ်တယ်။အရင်တော့ပါတီထူထောင်တဲ့လူမှလည်းပါတယ်။ဆရာဦးကနေလည်းထောက်ပြခဲ့တာ။အဲ့တော့ကော်မရှင်စစ်စစ်မှလည်းဒီတက်ကလူတွေပဲပြန်ပါတယ်။ဆရာနောက်ခံလေးအရင်ပြောရင်ကောင်းမယ်ဆရာလည်းပြရလားကျွန်တော်ထရီအုပ်ချုပ်ရပါကျွန်တော်ဒါတက်ကမဟုတ်ဘူးတက်ကမဟုတ်ပါဘူးအဲ့တော့ထင်နေတာအဲ့ဒါကြီးထင်နေတာကျွန်တော်အချိန်မှာရဲလည်းပါတယ်ဒီပြင်ပုံကိုယ်တွေလည်းပါတယ်တက်ကတော့နည်းတယ်အထက်နဲ့ဝင်ကြည့်ပါဒီတက်ကလူတွေပါခြင်းအပြင်ဒီကော်မရှင်ရဲ့ယုံကြည်လက်ခံမှုကပြဿနာရှိနေတယ်ဒါကတော့သူတို့ရဲ့ဟိုနဲ့သူတို့ဒါလူတွေရဲ့အပိုင်းပေါ့ဗျာကျွန်တော်တို့အပိုင်းတော့မဟုတ်ဘူးဟုတ်ဆရာကျွန်တော်တို့ကြားလို့ရှင်တော့လေဒီပြည်သူတွေကအရန်ဝအကောင်းမြင်တယ်အဲနိုင်ငံကိုတိကျကျမတို့ဆိုလူငယ်တွေဟိုနိုင်ငံပြောင်းလဲဖို့တိခံလာကြားလာပြီဒါပေမဲ့ဟိုအမှားတယ်ဆိုတဲ့ဟာကျမတို့လူလောက်တိတိုင်နေပြီးတော့ဟိုဒီရာခိုင်နှုန်းအ ਨੇ ပဲမှားတင်တယ်ဟိုနောက်တစ်ခုကစနစ်တစ်ခုကျင့်သုံးတဲ့ခါမှာလည်းခဏခဏပြောင်းတဲ့စနစ်ကိုမကျင့်သုံးမင်းဘူးအဲမြန်မာတိုင်းနိုင်ငံလူတစ်ကဘာလုံးကစောင့်ကြည့်နေတဲ့ဟာကြလို့ရှိရင်ကျမတို့ရွေးကောက်ပွဲကကြလို့ရှိရင်ဟိုတိုက်ခါတရားကိုပြဖို့လိုအပ်တယ်ပေါ့နော်အဲကြောင့်မလို့ကော်မရှင်နေနဲ့လွတ်လပ်ဖို့လိုအပ်တယ်ဒါတွေကိုဥစားကင်တွေတဲ့ခါမှာဟိုပါတီငယ်မို့လို့ဘလို့ဒါတွေမရပါဘူးပါတီကြီးမို့လို့ဒီလိုမရပါဘူးပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့အဲ့ဒါကြောင့်ဒီကအမျိုးသမီးလေးအလှည့်ပေးလိုက်ချင်တော့ပါသူကပထမတစ်ချက်ကပေါ့နော်အော်မဲဆင်းကိစ္စပါရှင်မဲဆင်းကိစ္စဟိုခဏခဏ changes ဖြစ်တယ်တချို့ကဒီဆင်းရင်ကအခုထိတောင်မတိကျသေးဘူးဆိုလို့ရှိရင်ကျွန်တော်မဲပေးတဲ့အချိန်မှာရောတိတိချာချာပေါ့နော်တရားရဂိုင်းတော့မှန်ကန်တယ်လို့ပြောနိုင်မလားဒါမှမဟုတ်လို့ရှင်တရားရဂိုင်းတော့မဟုတ်ရင်တော့မှပဲဟို80ရာခိုင်နှုန်းလောက်တော့မှန်ကန်ပါတယ်လို့ကော်မရှင်ကနေပြီးတော့အမှတ်ခံချက်ပေးနိုင်ပြီလားပေါ့နော်ကျမတို့မှပြင်ဆင်ဖို့အချိန်ရှိပါတယ်နောက်တစ်ချက်ကတချို့မဖွင့်ပြဖွင့်ပြမှုအားနည်းနေတဲ့ဒေတာတွေမှာပေါ့နော်ဒီအာနာယပါတီဘက်ကနေပြီးတော့မဲတမဲကိုငွေကျပ်1000နှုန်းနဲ့ပေးပြီးတော့မဲဆွဲနေတယ်ဆိုတာကျမကြားရတယ်ပေါ့နော်တက်တက်ကြားနေရပြီဆိုတော့ဒါကဖြစ်တင်ပါသလားဆရာလူတို့ရှင်းနေနှခွန်းဖြစ်ပြီပါရာခိုင်နှုန်းဘလောက်အမှတ်ခံလဲအဲ့တော့ဒီလိုမျိုးမဟုတ်တာလို့ရင်ပါတီတွေမဟုတ်တာလို့ရင်ဆရာဘလို့ရေးယူမလဲဟုတ်ခုနကမဲဆင်းကတော့ကျွန်တော်တို့ကအခုဒါနှစ်ဖြန်နောက်ဆုံးပဲဒါတော့ final ကြေညာထားတာပြီးရင်ကျွန်တော်တို့မဲဆင်းပြင်မယ်ကျွန်တော်တို့ကအော်တိုဘတ်တလလုံးအချိန်ရတယ်ရပြီးရင်တကယ်ပတ်ကမဲဆင်းကိုကျွန်တော်ကကြိုးလဲကြေညာမယ်သူကမဲယုံအလိုက်လမ်းအလိုက်အဲကြေးရွာဆိုကြေးရွာအလိုက်သူကပြန်ထွက်လာဆရာခိုင်လုံးလေးနဲ့ဘလောက်အာမခံနိုင်မယ်လို့ဆရာခိုင်တော့တော့ဗျာခုနကဟိုကျွန်တော်ပြောလို့ပေါ့ဟုတ်လားဟိုအခုဆိုလို့ချင်းတော့ခင်ဗျာအနည်းဆုံးကျွန်တော်80ရာခိုင်နှုန်းကတော့ကျွန်တော်အာမခံနိုင်တယ်ကျေးဇူးတင်ပါတယ်အေးအဲ့တော့ညီကုန်းချုပ်လိုက်တော့ကျွန်တော်အပြည့်အစုံအားနာပါတယ်ကျွန်တော်အချိန်မပေးနိုင်တော့ပါဘူးဒီလိုစစ်လို့ပွေးပါတယ်မစိုးရိုးမရဘူးဒီနေ့ဒီအချိန်ခါမှာကျွန်တော်တို့စီကတူတဖြစ်ရခိုင်ပြည်မြောက်ပိုင်းမြောက်ဦးခရိုင်စစ်တွေခရိုင်မောင်တော့ခရိုင်လွန်ခဲ့တဲ့ခေတ်ဆက်ရေကောက်ခံခဲ့တယ်မဲဆန္ဒနေပြည်မှာမဲဆန္ဒပြေးခဲ့လို့ရတယ်
Aku jemah meja usuraga. Jika buaya ga, cenderung roti yang mana tamu belau sih mula sura, cenderung ada rumah mewah. Cepat cepat, cepat cepat. Di bawah tahun. Kuna ka ita saya komision lujia piobare. Kukujon di tahu jauh bi belah. Cenderung kukujon di tahu tua bu tu. Yang lain di tahu suwa apa ya. Jadi cengji kau mepiu di dia tu. Cenderung parti ya tua di bawah. Acap dia mepiu parti ya ro. Puma jauh sini babi. Belu tua dia sura. Kaya kaya sini ita saya suwa apa ya timah. Kuna ka cenderung tempat awalnya mesin ya. Kaya yang juga kau buat komision ya. Cenderung CD strip bi le. Seni ya cenderung piala ini piobare. Cepat cepat. Lo lo tu semua seni bi bawah. ยักษ์ไข่ปีเนี่ยปรารถนาหาไก่ตัวมุ่งมาเลยส่วนยิ่งกระเป๋าขยายใหญ่ไหมใช่ไหมบ้าจังเลยจนเราต้องไปยักษ์ไข่ต้องไปเจ้าผิวแข็งจะคุ้มแม้เส้นมาปาร์เรลูเดียไม่ใช่บ้าจังเลยตันใจยาเลยบ้าตันใจยาเลยเป็นลมตันใจมันชิวเจ้ายักษ์ไข่ต้องไปอัลลูเลี้ยวแต่ยังจะไหนงานการเราไม่รู้เนาะไอ้ไหนงานการเราไม่รู้แต่ยังจะบ้าจังเลยเพราะที่เอ็ดอุบลีย์ใช่ไหม ถ้าเจ้ามาลูกเอร่าสินทรัพย์บาลูกกองเชียวจะทำอะไรนี่กงแต่จำไหมเออแล้วแม่นั่งทำสังฆาทรีอยู่กับเวียแล้วสิเช่นนี้มาองค์สุนีจะเจ้าเล่าเช่นนี้มาแม่ตอนไหนมาเอาเสียละที่นั่งทำสังฆาอยู่กับเวียสัวเดือดเลยจ้าจิมาที่เนี่ยนั่งส่งอันนี้เนี่ยตัวตุ้ยข้าศึกษาพี่เอาคุยตัวมาแต่นั่งส่งแม่ลูกจิมาที่เนี่ยเออที่เช่นมาตัวลุลลาบีเดียนี่อะไรอยู่กับเวีย พี่เอาโอ้พี่มันนี่จูดาดินเดลูจะมาเราพิจูอันนี้อะไรจะมาเราอยากเลยคุยอยู่บีรบอนเนาะแต่ลุลลาเดียมีอาจารย์ส่งพี่เอาเนาะจะมาเราลุกตินเนี่ยใช่ไหมเสียบ่ายเด็กหน้าจะน้องมีบีบาร์เสียเนาะที่มาปงเดนัตกองเส้นจุดไอเมย์พี่ลุยเอาแต่คือน้องส่งพี่บีบาร์ตัวเสียเราเมย์เส้นมาป้ามายามเลยเสียพี่ดูเปล่าเดี๋ยวเลยเราพี่ดูว่าเปลือกนิทานเนี่ยกองส่งเปล่าไม่แน่เลยเช่นอะไรเนี่ยหรอเลย ไอ้ดีปีนี้เช่นเดียวกับพี่อวุราชีบาลเลยแต่เช็ดทวีสินลาบุกเนาะจันนรุอนาคตคู่จันนรุแต่แกนั้นจันนรุยงจีรารีเทนารีพี่วันนี้จาระดูมาเตยบีดอกคำฮันลงมีเอาไอ้ลูกคำฮันบูดอกกองตรงนีลังอารอไอ้ลูกอนาคตกูจันนรุก้าวไปวันบีเตยทวีจันทร์สาวกว่าไปเนาะจะเล่าไปพี่วันเจ้ามาจะคันพี่ต้นน่ะยี่จีจะคันพี่ต้นน่ะจะมาตั้งไงงั้นเนาะพี่ต้นน่ะพี่อวุร โอเคจำมันไม่น่าจะรอบนี้ตัวพี่เปียวจ่าเลยจะขันพี่ตนาก็บ้าพี่ตนาไม่เข้าป่าวแต่ยังต้องอารมณ์ยังพี่ตนาไม่มาพี่ตนาโอ้ชมูสันนี่จะคุยกับพี่ตนาวะนั่นคือว่าถ้าจะขันยี่พี่ตนาบอกชาลุงเนี่ยว่าเราแยกขันมุสลิมเนี่ยถ้ามุบอกเราไม่คนในมุสลิมดูโมกรีสิลูเปียวเลยทำไมช่วยเขาแข่งทำไมช่วยเขาไม่ต้องหมดเส้นแข่งทำไมจะมาเรื่องพูดสิบมุมมากรังอ่ะลูเลี้ยวทำไมเราทำอย่างนี้เนี่ยสังเกตยังไงน้องป้าวันนี้เรื่องสุริ
င်ပါဝင်ဖို့လှုပ်ဆောင်ဖို့လိုပါတယ်အစိုးရတည်းကဖြစ်လာလို့ရှိရင်အဲ့အစိုးရဒီကိုကိုတိုင်းမေးပေးလိုက်လို့မှသူအစိုးရဖြစ်လာတာဒါကြောင့်မလို့ပြည်သူများကစစ်ဆေးရပါမယ်မှတ်ချက်တင်ရပါမယ်ဒါမှသာဒီနိုင်ငံရှိခရီးမှာကိုပေးလိုက်တဲ့အဲဒီအစိုးရတင်နေပြီကိုကိုအုပ်ချုပ်မှာဖြစ်တဲ့ကြောင့်မလို့တရားမျှတဲ့အစိုးရဖြစ်ပြည်သူကအစိုးရကိုထိညှိရပါမယ်ဟုတ်ကဲ့ရှင်အဲ့တော့ပြည်သက်ကိုကျွန်တော်ပြန်ပြီးတော့မေးခွန်းပြန်မမေးခင်ပထမအဖွဲ့မှာပြန်မေးကြိုကြီးအောင်ဥတည်ဥဆောင်တဲ့ရွေးကောက်ပွဲကော်မရှင်ကဦးစီးကျင်းပါမယ်2015အထွေရွေးကောက်ပွဲဟာဘယ်လောက်လွတ်လပ်ပြီးမျှတပါမလဲဟိုအကောင်းဆုံးဖြစ်အောင်ကျွန်တော်လုပ်နေပါဘောလွတ်လိုက်မျှတမယ်ကျွန်တော်မဲပေးတဲ့စနစ်ကလျှို့ဝှက်ဆန်းနမဲပေးတဲ့စနစ်အဲ့မှာတည်းကသူလွတ်လပ်လန်နဲ့သူ့အောင်သူသွားပြီးတော့သူပေးကျင်တယ်သူပေးနိုင်တာဒါအခုကလူတွေလည်းတော်တော်စိတ်ဝင်စားလာပြီမဲပေးဦးပေးရမယ်မဲစင်းပါသွားကြည့်တယ်ဒါတည်းကငါတို့ဂျွေးရမယ်ဆိုတဲ့ဟာမျိုးလူတွေလည်းတော်အဲ့တော့အကုန်လုံးပေါ့ CSO ပဲလုပ်လို့အခုနားလည်လာချေတင်ပါအဲ့တော့ပေးသက်ကိုကျွန်တော်မေခွန်းပြန်မေးရမယ်အလှည့်ရောက်လာပါပြီလာမယ့်2015အထွေရွေးကောက်ပွဲဟာလွတ်လပ်ပြီးမျှတမယ်လို့ထင်တဲ့သူလက်ထောင်ပြပါနောက်တစ်ခါထပ်မေးပါမယ်လာမယ့်ရွေးကောက်ပွဲဟာလွတ်လပ်ပြီးမျှတမယ်လို့မထင်တဲ့သူလက်ထောင်ပါချေတင်ပါဒီနေ့ကျွန်တော်ဆွေးနွေးမှုနဲ့ပတ်သက်ပြီးတော့ဥဆောင်ဆွေးနွေးသူတွေကလည်းညီကုန်းတက်ပြီးပြီဆိုတော့ကတ်တွန်းဆရာရဲ့တပွဲလုံးပေါ်ချုံရေးဆွဲမှုကိုကျွန်တော်တို့ကြည့်အောင်ပါဗျာအခုချိန်မှာအားလုံးကရင်ပူနေကြပါပြီရေကြီးလေးတောက်ချင်တဲ့အချိန်မှာကျွန်တော်တို့ကရွေးကောက်ပွဲလေးပဲမျှော်လင့်ထားပါတယ်အဲ့ဒီအချိန်မှာကျွန်တော်တို့ပြည်သူတွေအစင်းစင်းဖြတ်ရမှာနံပါတ်1မဲစည်းရင်မှားနေပါတယ်မဲစည်းရင်အမှားကိုကျွန်တော်တို့တစ်ခါဖြတ်ရပါမယ်မမြင်သေးသောမဲလိမ်မှုနဲ့မဲခိုးမှုထပ်လာပါမယ်တတိယမတမာကြိုတင်မဲထပ်လာပါဦးမယ်ဒီ area ကိုကျွန်တော်တို့ကမှန်မှန်ကန်ကန်ဖြတ်ပြီးတော့မှရွေးကောက်ပွဲကိုကျွန်တော်တို့ပြည်သူတွေကအစင်းစင်းဖြတ်ပြီးတော့မှရေကြီးလေးရမှကျွန်တော်တို့တောက်ခွင့်ရတဲ့အချိန်ကျမှကျွန်တော်တို့ပြည်သူတွေကရေကြီးလေးတစ်ပေါက်တောက်ပြရသေးလို့ဆန္ဒပြုတဲ့အနေနဲ့ကျွန်တော်ဒီကာတွန်းလေးကိုရေးပါတယ်ကျေးဇူးတင်ပါတယ်
ကျွန်တော်ဆွေးနွေးခဲ့ရတာကလာမယ့်2015ထွေရွေးကောက်ပွဲဟာလိုလပ်ပြီးတရားမျှတခြင်းရှိလားမရှိဘူးလားရှိဖို့ဘလောက်အရေးကြီးလဲဆိုတော့ဆွေးနွေးခဲ့ရတာပါအချိန်တိုင်းတရားဒီမှာပဲရရပါမယ်ရုပ်တံကြည့်ပြည့်သက်တွေကျွန်내 online ကနေကြည့်မပြည့်သက်တွေဟာကျွန်တော်တို့ဆွေးနွေးမှုတွေကိုဆက်ပြီးတော့မှတ်ချက်ပြုစရာဝေဖန်စရာတွေရှိရင်ကျွန်တော်တို့ Facebook မှာ DB debate ကိုရှာပြီးတော့ဆက်ဆွေးနွေးလို့ရပါတယ်ဒီ season တွေပြန်ကြည့်စင်တယ်ဆိုရင် DB debate.net မှာပြန်ကြည့်လို့ရပါတယ်စာရေးမယ်တခုခုဝေဖန်စရာရှိတယ်ဆိုရင် email ရေးလို့ရပါတယ် debate@db.no ဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်ကျွန်တော်ကမျိုးသားထပ်ပါ